မိတ်ဆွေများအလုံးပဲမင်္ဂလာပါရှင်အခုဆက်လက်တက်ဆက်ပေးမယ့်ဇလံလေးရတော့စာရည်သူကိုပိုက်ရှိတာထားတဲ့မီးလောင်ကုန်ရွာသူဆိုတဲ့ဇလံလေးပဲဖြစ်ပါတယ်စာရည်သူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်ပခိုးယိုမာတောင်ကျေရမီးလောင်ကုန်ကျေးရွာလေးရဲ့ဆက်မတောင်ရကင်းလေးတစ်ခုမှာမိသားစုတစ်စုအေဂျင့်စွာနဲ့တောင်ရလုတ်ကင်စားကြတယ်။မိသားစုစုပေမဲ့အဖေရဲ့အမေရဲ့သားနှစ်ယောက်ရဲ့သမီးတစ်ယောက်ရဲ့မီးလောင်ကုန်ရွာဆက်တဲ့တဲကသူတို့မိသားစုရှိတယ်။ထိုစဉ်ချိန်ရထိုရွာကိုအုပ်ချုပ်သူမှာတကြီးဦးစိန်တော်ရှေခံမြေခံကောင်းသောရွာလေးအနာပတ်ဝန်းကျင်ရှိရွာသိမ်းရွာငယ်တွေကမီးလောင်ကုန်လောက်ရှေခံမြေခံမကောင်းဘူး။ဒါကြောင့်မို့မီးလောင်ကုန်ရွာကိုသဘောကျတဲ့ထွန်ရဲစိုက်ပြိုလို့ကောင်းတယ်မီးလောင်ကုန်ရွာတစ်ပိုင်းတောတောင်အတွင်းတဘာဝချောင်းမြောင်းအိုင်တွေငားတွေကဖမ်းမကုန်စားမကုန်ပဲလူဦးရေနဲ့ရွာတစ်ပိုင်းမြေကလိုက်ဖက်ညှိချင်တော့မရှိဘူးမြေကျဲပြီးလူဦးရေနေတယ်ဒါပေမဲ့နောင်လာမဲ့အနာဂတ်အတွက်နှစ်တရာတိုင်းစားမကုန်တောက်မကုန်ရိတ်ခလုံလောက်တယ်လက်ရှိထက်လူဦးရေတိုးပွားလာစေအောင်တော့မှုစရာမလိုဘူးချော်လူကြီးရညံ့မြော်မြင်ကြည့်တဲ့သူ့ရသူရွာသားတွေပေါ်ကြောသားရှင်သားမခွဲခြားဘူးတတိတဆန်သူ့ရကလေးနဲ့သူ့လူတွေအေးချမ်းစွာနေထိုင်စားသောက်နေနိုင်တယ်ရွာလူတွေလည်းအုတ်ချုပ်သူတကြီးရဲ့စီစနစ်ကြောင့်တိတက်နားလဲတယ်ရွာဆက်တောင်ရကလေးမှာအေးအေးလူလူလောက်ကင်စားသောက်နေထိုင်ကြတဲ့မိသားစုလေးမှာမမျော်လင့်ပဲကံကြမ္မာစိုးကြီးကြားရောက်ခဲ့တယ်ထိုနေမှစပြီးရွာလေးမှာပြောင်းလဲကြီးပြောင်းလဲသွားတယ်မိခင်ရသမီးငယ်ကိုခေါ်ပြီးရွာထဲသွားဖခင်ရတောင်ရထဲမှာလုပ်ငန်းကွင်ဝင်နေအိမ်တဲလေးမှာအသက်အာဖြင့်12နှစ်နဲ့6နှစ်ရွယ်ရှိတယောက်ကြာလေးနှစ်ယောက်ပဲကျန်တယ်အကြီးကောင်က12နှစ်အမေမှားထားခဲ့တဲ့အချိန်ထမင်းအိုးတဲတဲ့6နှစ်သားရွယ်အငယ်ကောင်ကအိတ်တဲထိုစဉ်ဝါကြံခင်လှုပ်သွားလို့အငဲကောင်လက်နူလာတယ်။အငဲကောင်မျက်လုံးဖွင့်လိုက်တော့အမတ်တမ်းမထွားကြိုင်တဲ့ဝင်ကောင်ကြီးကိုတွေ့ရတော့လန့်ဖြန့်သွားတယ်။ဘယ်ရဘလို့ရောက်လာတာလဲမြန်လိုက်တာ။သူ့ထန့်ကိုကုန်ကုန်ကွာကွာတိုးကပ်လာလို့ကြက်ကလေးငှက်ကလေးလိုသူ့ကိုပုတ်ခတ်တိုက်ခိုက်ကုတ်ဖယ်တယ်။ဝင်ကောင်ကအရင်ဆိုင်ကောင်ဖြစ်လို့ငဲ့ညာရမှန်တနာရမှန်မသိဘူး။ကလေးငဲ့တာဖြစ်လို့ခနာချက်ချင်းမှလက်တချာပေါင်းတချာတစားစီဖြစ်သွားတယ်တဲဘော်ကလှလှခခအတန်တွေကြောင့်ထမင်းအိုးတက်နေတဲ့အကြီးကောင်တဲကိုလှမ်းကြည့်တော့မမျော်လင့်သောမြင်ကွင်းကြောင့်ထိတ်လန့်သွားတယ်ချီလက်တချာခေါင်းတချာကိုတချာဖြစ်သွားချတဲ့ညီလေးရဲ့ဖြစ်ကိုမြင်သွားရတယ်ဒေါသထွက်မိတယ်လူဝငဲ့ပေမဲ့တတိယမခေဘူးထင်းမီဖို့ကထင်းချောင်းကိုယူပြီးတဲဘက်ကိုပြေလွှားသွားတဲ့ဝင်ကောင်ကြီးကိုထင်းမီစားနဲ့ပြစ်ခတ်တယ်ဝင်ကောင်ကြီးမှာအလင်းငိုက်ထင်းမီစားနဲ့ပြစ်ပေါက်ခံရလို့ရုတ်တရက်လမ်းဖြန့်ပြီးထအော်ပြီးတော့သူ့ရန်သူကိုကြည့်တယ်ပြီးတော့သူ့ရန်သူကိုဒေါသတကြီးဝင်လျှောက်တိုက်ခိုက်တယ်အကြီးကောင်ကအငယ်ကောင်ထက်အသိပိုရှိလို့အင်အားချင်းမမျှတဲ့အကောင်ကြီးကိုခုခံတိုက်ခိုက်ခြင်းမပြုဘဲဖနှောက်နဲ့တင်ပါတသားတဲ့ကြောက်အောင်တောင်ရခင်ရှိရဘက်ကိုပြေးလွှားသွားတယ်တောင်ရခင်မှာသူ့ဖေရှိတယ်ဝင်ကောင်ကလည်းသူ့ရဲ့နောက်ကကဆုံပေါက်ပြီးတော့ပြေးလွှားလိုက်ပါလာတယ်အပါရေဖခင်ဖြစ်သူရှင်ထိတ်သွားတယ်သူ့ရဲ့နောက်ကကပ်ပလာတဲ့အန်ဒီရဲ့ကောင်ကိုပြေးလွှားဟန့်တာဖို့အယိုးချေပေါက်တူကိုကင်ပြီးပြေးလွှားသွားတယ်သူ့အများကြီးနောက်ကျသွားပြီအာတုံခွန်ဆိုင်ပြေလွှားလာတဲ့တာကြီးမှောက်ရက်လဲကြတယ်။တပြိုင်တည်းဝင်ကောင်ကြီးကမှောက်ရက်လဲသွားတဲ့တာကြီးကိုလျက်တပြက်တိုက်ခိုက်ကုတ်ချစ်တယ်။ပြေလွှားရင်ကြားမှာရင်နာဖွေရမြင်ကွင်းကြောက်ဖခင်မှာစိတ်မနိုင်ခင်မရဖြစ်ပြီးတော့ပြေနှုံးကိုပုံမြင့်နေ။တာကြီးကိုတဲကြီးမဲကြီးတစ်ဖက်သက်တိုက်ခိုက်နေတဲ့ဝင်ကောင်ဦးကောင်ကိုလက်ထဲကပေါက်တူနဲ့အနားရောက်တာနဲ့လွှဲရိုက်ပစ်တယ်။ပြေးလာရတဲ့အချိန်နဲ့အာရှုပ်နေတယ်
tôi yêu chắc cả thiên thần lao mà biến thành u. Huynh con chỉ mà đó ta âm nhạc bút hoa bì, tôi xem biểu tay khay lá đấy, tôi đặc biệt cô đặc biệt tay khay trà đấy. Tôi mà này mình tiệt rồi, cô khăn cả gọi tay khay này à đấy, để cái số gì, tôi thoát biệt gì, lúc còn lúc này đấy. Ta chỉ yêu phía số giáo tôi, để cô con sản xuất thoát mà biết chưa bù. Đặc chính đấy, đặc biệt đấy, ta phát tổng giáo. Ai anh sang huynh con chỉ yêu lịch trình này đặc chính đấy mà về, đặc biệt đấy mà về tới sông nhà đấy. Đó bà thế yếp, huynh số gọn chí thuốc tỏa bì mà, cho đẹp tỏa nể tỏa ta mì nèo bèn xào lá rè. Đi lô phim yếu phim là mẹ lô, lông hoa thêm mặt thà bù. À khu lô, ta nghe lì ở tế số nè tế nèo bông tùy à rò, mì khen ạp hù ở tế ụp dàm mặt trở khăn xa yà rè. Tông nê dùa khá lì mà gô khá thư khuyên chí bù thà bì, mẹ bò gô ta yà chà rè. Gô đà chà lật chà phim nè rè ta nghe yè khăn ta gô xây bánh đuôi gô. Đã xa xì cao dù xu xì bì áp bát đeo ngô chơi bì đô bác huynh chân gô chì đê. Ta chì gô tà đi à tòa rê. Tù mà châu xìn bè thà bì tàu nhà khen bà ủ bìa thuật đê. Mì khen yà tù mà ủ thà tòa lù khá lì mà lì tìa ọc đè chân yê khè lù áp bát đeo hít chùi ngô bì. Mì khen bìa loa thoa yà bà gô lạy bà lạ rê. Ê xê xoa nì lù chà rê mì tà xù kà bà lì bìa tông tòa bì. Tù mà bí là kẻ tì mà, linh tá phía tù thẳng gồm phía bề mẹ, linh tá phía tù à tù mà gồm cú nhìn nàm phù vui xoá. Tù hà tâm lòng bó gà nì bì, tù mà ổ chì bì rò hoa nè bà lè xì nì yò mè. Ta à lâu nè linh tá lòng gồm nà lè xì chì bì hoa nè bà lè phía tòa rè. Tâm y lè gồm bó xì bì xoá bà gồm bí loa tòa rè. Tù mà à gồm tà chì bí loa tòa tì gà xoá lù chì ú xèn tòa yè ảnh gồm bè. Tại chí mà, mà cha bú đẹp xa gà, mà chồng bú đẹp mù phía lù, lâu mà ơn ổ tòa rè, thay lần tòa rè, khăn à chì mà thu tà tình xoá rè bèn tòa rè. Càn xô mà tà mì gù, sâu tà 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 oanh chì rè, tà nà kì yù nà tà tà. Bà tù lạ chà lè, bà cháu, mà phía nành đè kì xà chì hù tà bì tà chí, xoá rè yà á gàu mong tàn, xào chà lì ngà cháu gù khò bì, tù mà yà tàu nhà kèng gù thoa khè rè. Chào huynh con lắc chập bé, ta chỉ nay ba là đấy, na tặng gặp nhau đấy. Chỉ cái sao mẹ bé tao huynh chú sẽ chân đấy, ngã tao huynh chú đấy, ta bị mẹ ngáo, lại phải chỉ dẫn tông đầu đồ cha bé ra lệnh mẹ. Sẽ cha na tặng, lại phải chỉ tông đầu mà hậu bù ngã đầu bị mẹ, lúc ta tiếc khăn huynh con chỉ có tề phan mi yên, suy nghĩ ấp xì người ta khôn nhà bị mẹ. Mất sự chỉ nà tận, ta chỉ sẽ gặp cháu ác đất tự yếu phía tòa rè. Kè kè, cháu chuyên rùi của sư phụ thô khớ, cho á tốt tâm mà ta chủ lại. Mất sự chỉ mà, huynh con chỉ có đo nên chạm mặt rùi ưu, đi đó, tù má rô tà mì cụ bè tè chá tà bò thà lù, thẳng phân bù ta chỉ gặp xí xin nè. Bà lù lè phô mù nên lâu huynh là. Ta chỉ á tù yè xí xin gù bèo bì tù má ông mì rè. Tại lâu huynh đạp bỏ phát thị yê, ngà chê anh ưu nâng nè tàn nè yào gù, chê yê sát sát tất tỏa rè lúc ta càng gù phát mì phô trượt, ngà lông mê, ngà tê yên tê bà xì ngà mặt cháu, chân nàng xì ngà lân nè bèn tất chân nè. Tù mà, bế mà khu khuê lê ai nè đè tâm mì lê gù chì bì, xì mà gọng phía mì đè. Tà rô tà mì, ngà xà bò ai xào nè tì gù mà tì xà bù, anh đi ạ gà chân khá mê yuê chá yào lạc nàng đè. Tụi đời lê mạp chả nê yà rô phô khoa chì gù tà đi yà lạy đà. À mê gô gù bì lâu à bì khè rê. Phô khoa lê gà lê tàu yà rê xì tù yè bà thân xì bù thăm mên bù gù khè đà bè. Bà rà bò chèng xù yên phô khoa lê tù à bà yà khen đè gù lạy tòa yà mà à chàng bìo rê. Tù à bà thang phân khè rê bà rà gàng lê mìa gù à mì phía tàng lân xoay bì bìa lạ bông gù tù mà mìa chàng nê. Phía phía, phô mũ, nè nè ngà tự đủ ạ đỡ, con con gửi lạc xa chì bì yà lạy mẹ. Đi nè xù yên, đi nè à lê gù bìa nhau đá tông yà chì bì, huyền con chì là mà là bà mà là. Là lê là dì chân nè, mà là lê mà là dì chân u,
လာစီချင်တာကလဲစားချီလို့လို့မလာစီချင်တာဖို့မှုလေးတွေ့ဟဲ့နင်ဘာမှမစိုးရိမ်နဲ့နင်းသမီးနဲ့နင်းတော်တော်ဝဲဝဲမှနင်းဒါမှဝင်ကောင်းကြီးလာမှာနင်းသမီးအတွက်စိတ်ချပါငါရှိပါတယ်ငါလက်ကိုငါရှုံပါတယ်သူမတဲနဲ့တော်တော်လှမ်းလှမ်းမှာထမင်းဖို့နဲ့ထမင်းတဲတယ်မုတ်ဆူကြီးဦးနာတန်မှာမှားထားတဲ့တိုင်တဲကိုကြော်ပေးလို့သမီးလေးကိုဥပစ်ခတ်ပြုနေရပေမဲ့သမီးငယ်တွေရှင်ထဲမှာထိတ်နေတယ်တည်ဆုံသွားတဲ့ယောက်ျားသားနဲ့ตาနှစ်ယောက်ရဲ့ရုပ်ပြည့်စင်ပြက်တပိုင်းစီဖြစ်နေတဲ့ရုပ်တံတံမှာသူမရဲ့မျက်စိထဲမှာထင်းဟလာတာနဲ့ကြော်ချမ်းသွားတယ်တဲနောက်ဖက်ကမမဲကောင်ကြီးတရွေရွေနဲ့တဲနောက်ချင်းကပ်လာပါလားမောက်ဆူကြီးများလားဆိုပြီးကြည့်နေစမ်းမှာဝင်းကောင်ကြီးပါလားသူမစောကျွေးပြန်လာတယ်ဒုက္ခပါပဲမောက်ဆူကြီးကဘယ်ရောက်နေလဲသမီးလေးကိုလှမ်းကြည့်တယ်သူလေးရဘာမှမသိရှာဘူးအိပ်ပျော်နေပုံရှားတယ်သူမမိခင်စိတ်ပေါ်လာလို့နဘေးရဓမ္မကိုကောက်ကင်ပြီးဝင်ကောင်ကြီးကိုပြဲခုတ်မဲ့လို့တနတ်တန်ချောက်သူမလန့်သွားတယ်သမီးလေးလည်းလက်နူပြီးအော်ဟစ်ငုတ်ကြွေတယ်ဝင်ကောင်ကြီးကတဲအောက်ချင်မှာခွခွေလေးလဲကြတယ်သမီးလေးကိုချုံမောနေစေတနတ်တန်ချားလို့ဝင်ကောင်ကြီးတည်ပြီးဘာကြောက်မြန်မုတ်ဆူကြီးကကြည်ဖြုံးတာလဲဆိုပြီးတော့မုတ်ဆူကြီးကိုလှမ်းချတယ်။တနက်ကင်လျက်ပြုံးနေတဲ့မုတ်ဆူကြီးမျက်နှာမူရာကိုလှမ်းကြည့်တယ်။တောအုပ်တွင်ကိုကြောက်လန့်တကြားပြေးလွှားဝင်သွားတဲ့ဝင်ကောင်ငယ်လေးကိုတွေ့ရတယ်။သူမဝင်ကောင်ငယ်လေးတွေ့ကိုပါမုတ်ဆူကြီးကိုတတ်စေချင်တယ်။နင့်လင့်သားနဲ့နင့်သားနှစ်ယောက်ကိုတတ်တဲ့အကောင်ကိုငါတတ်လိုက်ပြီပဲ။ကျဉ်တ်ပါတော့ဟာ။အခုနှင်းလို့ပဲသူခလေးနဲ့သူတိတ်ကွဲကွဲရပြီးသူခလေးလည်းအမိမဲဖြစ်သွားပြီးလာပါဟာရွာထဲပြန်ကြစို့မုတ်ဆူကြီးဝင်ကောင်ကြီးကိုမနိုင်တနိုင်ထမ်းပိုးလို့ထိုနေရာလေးမှထွက်ခဲ့တယ်ငါကတော့လုံးဝမကျဉ်တ်နိုင်သေးဘူးဒီလိုနဲ့မီလန်ကုံကြီးရွာမှာဖြစ်ခဲ့တဲ့ဖြစ်စုကြီးလူသက်တရက်ခံဝင်ကောင်ကြီးကိုဖြစ်ခဲ့ဖန်စီသက်ပြတ်ပြီးတော့နောက်ပိုင်းအချိန်နေရပုံမှန်တိုင်းပြန်ဖြစ်သွားတယ်။တောင်ရခင်းတွေပြန်လဲချင်းတန်းလာတယ်။မီလန်ကုံရွာသားဥနတ်တန်တယောက်ဝင်ကောင်ကိုအသားဖြတ်ရောင်းရငွေကိုတကြီးပေးတဲ့စုချင်းငွေနဲ့ဟန်ကြနေတယ်။ဒါပေမဲ့မီလန်ကုံရွာသားတွေသတိမထားမိတဲ့အချက်တစ်ခုရှိတယ်။သူမတို့သားမီးထူရွာကအပီးပိုင်ထွက်သွားခြင်းပဲ။ဘယ်အရက်ဘယ်ဒေသကိုထွက်သွားမှန်းဘသူမှမသိဘူး။ဒီလိုနဲ့တစတစချင်းတွေကုန်လာတယ်။ရာသီတွေလီလီပြောင်းခဲ့ပြီးမီလန်ကုံတကြီးလည်းပြောင်းခဲ့ပြီးတကြီးဥစိန်ထွား96ပါးယောဂနဲ့ကွယ်လွန်ခဲ့ပြီးသူ့နေရာမှာအစားထိုးတကြီးအရောဥစားမနေမီလန်ကုံရွာရခင်ရထက်လူဦးရေတိုးပွားလာတယ်။အချိန်ကာလအဖြစ်ဥစားမနေရဲ့တကြီးတက်တန်ကဆယ်နှစ်စုံပြီးဥစမဏီတကြီးတက်တန်တစ်ချောက်မကြုံဖူးသောထူးဆန်းအံ့ဖွဲ့ရောက်ကြုံရတယ်။မှောင်မိုက်သောညတညမှာတကြီးတယောက်မဖြစ်စဘူးဘာကြောင့်မှမသိဘူး။သကောင်ရန်ချင်းအိယာမနိုးလာတယ်။လာတာသောညဖြစ်လို့အင်ဖြစ်တဲ့တကားကိုဖွင့်ပြီးအဝေးကိုလှမ်းကြည့်တယ်။ဟုတ်မဟုတ်ရဲ့လား။ရွာတုတ်တက်မှာလူရိပ်တစ်ခုတွေ့ရသောကြောင့်ဆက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 ်ကြည့်လိုက်တော့မင်းမပြုတ်တယောက်တကြီးဦးစမဏီအင်အားရွာထိတ်မှရှိလို့တောက်တန့်ကိုလှမ်းမြင်ကြတယ်။ညနေတက်ကောင်ဘာလာလောက်တာလဲဘသူလဲ။ကြည့်နေရှင်မသူမတောက်တန့်တွင်မှတွက်လက်သောချီလန်းတွင်နဲ့ထွက်လာပြီးရွာပြင်ကိုထွက်သွားတယ်။ဦးစမဏီတနက်ချီကိုဆွဲယူပြီးတောက်တန့်ဘက်ကိုဆင်းသွားတယ်။ရွာလမ်းမဘော်ရောက်တော့ရွာပြင်ကိုလှမ်းကြည့်တော့တရွေရွေသွားနေသောသူမနောက်မှထူးဆန်းစွာခွေတအုပ်ချံရံပြီးလိုက်ပသွားသည်ကိုတွေ့ရတယ်။ဒီရွာမှာဒီလောက်ထိခွေကောင်းရင်မရှိမှန်းသူသိဆုံးပဲ။ပြီးတော့အိမ်ခွေမဟုတ်ဘူးတောခွေတွေ။တကြီးတယောက်တန်းတော်ဖြစ်နေစမှာတောခွေတအုပ်နဲ့မိမပြူအမောင်တို့တွင်ဝင်ရောက်ပြောက်ွယ်သွားတယ်။ထိုကိစ္စနဲ့ပတ်သက်လို့တကြီးကဘသူ့ကိုမှဖွင့်မပြောဘူး။မဟုတ်ရှင်ရွာသူရွာသားတွေထိတ်လန့်ကြကုန်မယ်။န
ောင်းနေတွေမှာသူမအိမ်မနေချောင်းမြောင်းနေပြီမဲ့ထုံမြင်ခွင့်မရှိတော့ဘူး။ဒါကြောင့်မို့ထုတ်ကိစ္စကိုမေမေပြပြောက်ထားလိုက်တယ်။တခုတ်သမားငခွေသူ့လုတ်ကသာဆူဆိုင်လုံနေလို့သူ့ရဲ့နာကိုလူတယောက်ချင်းကပ်လာသည်ကိုသတိမထားမိဘူး။လူတယောက်ဆိုတာတည်းမိန်းကလေးတယောက်ဖြစ်တဲ့ဆိုရင်လုံးဝအံ့ဩသွားစေလိမ့်မယ်။သူအရင်လေးငါးပင်ခုတ်ခဲ့ပြီးပြီးဒီတပ်ပင်ကိုခုတ်ရတာခြေကုံလက်ပံကျနေပြီဒီမြောင်ထဲမှာသူတယောက်ထဲသာတခုတ်နေရတယ်သူ့အဖို့တွေကတဖက်မြောင်နဲ့တောင်ကျောတွေမှာရှိတယ်သူ့အလုပ်ကိုလုပ်ပြီးရင်တစုထဲစခုံးပြန်ကြမယ်ဒီမဲ့ရုတ်တရက်မှုငခွေးလန့်သွားတယ်သူကြားရတာမိမတယောက်အသံဟုတ်မဟုတ်ပါလေစဒါကြောင့်ပဲသူအာနဲ့လွှဲခုံးနေသောပစင်ကိုတပင်းချီရင်မှထောင်ပြီးအတန်လာရောက်လှည့်ကြည့်တယ်။သူအယံအံ့ဩသွားတယ်။လုံကြီးပေါက်လှအမျိုးသမီးတယောက်ပါလား။မထင်မှတ်သောနေရာမှာမထင်မှတ်သောမြင်ကွင်းကြောင့်စက်သိမ်းတွေတဖြန်းဖြန်းထမိတယ်။တောတောင်ထဲမှာမိန်းကလေးတယောက်ဘယ်ကားဘလို့ရောက်လာလဲ။လူသားစင်စစ်ဟုတ်မဟုတ်ပါလေစထမေကိုတူတူဝတ်ထားတယ်စိတ်အင်ကြီးလက်ရှင်နဲ့တပုံလားမဖြစ်နိုင်ဘူးသူ့မှာဘာလက်နှမပါမလားဘူးပလိုင်းကိုသာလွှဲပိုးထားတယ်ခยีသွားလားလွန်စွာမှချစ်လျားသောစပင်ကသူ့မှာလှကိုပုံမှုပေါ်လွင်စေတယ်ဒီမဲ့ချင်းမီးလောင်ကုန်ကြွားလားဟုတ်တယ်ဒါဆိုရင်ရှင်တို့မီလောင်ကုံရွာမှာမုတ်ဆွေနှစ်တန်းဆိုတာရှိသေးလား။ရှိတယ်။အမဲမလိုက်တော့ဘူး။အသက်လည်းကြီးပြီလေ။ငါသားတွေကိုမသိရှင်ရှိမရှိပဲသိချင်တယ်။ရှိတဲ့ဆိုရင်ဖြစ်သူပဲမှနေလဲတတိကျကျပြော။ဘာလို့ဖို့လဲ။ဘာလို့လို့တာငါကိစ္စ။နင်ကိစ္စမဟုတ်ဘူး။ဟုတ်ပြီဖတီနတ်သန်ရွာလေပိုင်းမှနေတယ်သူ့အိမ်ချင်းမှာပရောက်ပင်ချောက်ရှိတယ်သူတယောက်တည်းသိကြတယ်နော်သိကြတယ်ဟုတ်ပြီသူမငခွေရှိကလှည့်ထွက်လာတယ်သူမရဲ့အချိုးစားကြာနာတဲ့ခန္ဓာကိုယ်ကြည့်ပြီးငခွေရင်ခုန်တယ်ငခွေမှာကြောက်ရွံ့ထိတ်လန့်စိတ်တွေမရှိတော့ဘူးလူသူပြက်လာတဲ့တောတောင်ထဲမှာဒီလောက်ချိုးစားကြနေတဲ့လူသူပြက်လာတဲ့တောတောင်ထဲမှာဒီလောက်ချိုးစားကြနာသောမိန်းကလေးတယောက်ကိုမထင်မှတ်ပဲတွေ့လိုက်စကားပြောလိုက်ရလို့သူအံ့ဩတယ်စိတ်ဝင်စားတယ်မုတ်စိတ်ပြဆွဲသည်ကိုသူဘလို့အသုံးချရမိကိုတတိယလိုက်တော့တယ်သူမနောက်ပြေးလိုက်သွားတယ်သူမသူ့ကိုလုံးဝဂရုမစိုက်ဘူးလှုပ်လီလှုပ်လဲနဲ့သာချီလန်းမမှန်သွားနေတယ်ငခွေသူမအနာကိုရောက်တာနဲ့မပြောမစူရုပ်ရှင်မဲ့သူမကိုအနောက်ကတိုင်းဖက်တယ်။နှစ်ယောက်စလုံးမြေပေါ်ကိုလဲပြုတ်ကျသွားတယ်။ငခွေမှာသူမရဲ့အသားဆိုင်တွေကိုပွေဖက်ချုံနှောင်းတယ်။မြေပေါ်မှာလုံးကထွေးကအတ္တမပြုဖို့ကြိုးစားတယ်။သူမရှုံးကန်နဲ့ရှိုက်ပုတ်တယ်။ဒီလိုရှုံးရင်းကန်ရင်ကြာမှသူမဟာလက်ခောက်မှုတ်လိုက်တယ်။ရုပ်ရှင်မဲ့တော်ခွေတအုပ်ပြေးလွှားရောက်လာတယ်။ငခွေကိုတော်ခွေတွေဝိုင်းဝန်းကြိုက်ခဲတယ်။ငခွေတယောက်တစားစီဖြစ်သွားတယ်။ခွေဟောင်းတံတွေကြောင့်မုတ်ဆူကြီးနှသန်အဲ့ရနိုးလာတယ်။မုတ်ဆူအတွေ့ကြုံရာတာမန်ခွေများမဖြစ်နိုင်ဘူးလို့တွက်လိုက်တယ်။သူအိမ်သတင်းတကားကိုလှက်ဟပြီးတော့ရွာလန်းပုတ်လှမ်းကြည့်တယ်။သူမယုံကြည်နိုင်ဘူး။သူမျက်လုံးကိုလက်ဖမိုးနဲ့တေချာပုတ်သက်ကြည့်တယ်တော်ခွဲတွေပါလားသူ့အိမ်ကိုစုစည်းစွာဝိုင်းကြည့်နေပါလားဘယ်ရဘလို့ရောက်လာတဲ့တော်ခွဲတွေလဲရှုပ်ရှင်ပေါ်လာတဲ့တကားခောက်တန်းကြောင့်သူရှင်ထိတ်သွားတယ်ညကြီးအချိန်မတော်ဘသူအမြန်တကားလာခောက်တာလဲတန်းနဲ့ပဲတကားကိုချက်ဖြုတ်ပြီးတော့ဖွင့်လိုက်တယ်မိန်းကလေးတယောက်ပါလားသူမမြင်ဘူးမတွေ့ဘူးတဲ့မိန်းကလေးဒီရွာသူလည်းမဟုတ်ဘူးသူမသူ့ကိုဆူဆိုက်ကြည့်တယ်
Pattaya mosui la. A. Taso unatamo. A. Pagesale, Naji echemato, Tijuado, Hohamadu. Subido, the god the chuckle, pumpy lighter. Tumago, ain't her winlulu, the gacha, pumpy light be me. Tuma na ma gwen ni de to kwe rui to hwe wun la bi do tu o wai wun kai khe re. Moksu ji ma liya da bia kwe miya ye ta kai jing gu kan ya de. Moksu ji ma in jan bian bo ma lu ga li ga ne to kwe rui ye wai wun kai khe a me pya jing gu kan lai ja re. In jan bian ma tui li li u na tan di yao lu ga li ga ဝေဒနာကိုခံစားနေရရှာတယ်မိမက်ပြိုနဲ့တော်ခွေတွေဘလို့ပတ်သက်နေလဲနာကျင်နေသောကြာမှာတွေးလိုက်မိတယ်ဘယ်ကရောက်လာတဲ့တော်ခွေတွေလဲဘာကြောင့်သူ့အိမ်ပေါ်ထိရောက်လာပြီးအညိုတကြီးကြိုက်ခဲတာလဲတချို့ဆိုရင်တခြားရွာကိုပြောင်းချွေသွားတယ်ခွဲကိုမြင်ရင်ထိတ်လန့်နေပြီးကြီးလန်းစာစားနေကြတယ်အရေးဆုံးပြီး တော်ခွေတွေဝန်ကိုက်ခံရလို့တိတ်ဆုံးသွားပြန်တော့ပုတ်ဆိုးတယ်မီလောင်ကုံရွာတကြီးလဲနောက်ဆုံးသူပါလို့ရမောက်တည်သွားတယ်ဒါကြောင့်မို့ကျွန်တော်ရဲ့ကိုလင်းရဲ့မီလောင်ကုံရွာကိုရောက်ခဲ့ကြရပြန်တယ်တော်ခွေအုံနဲ့မင်းကလေးတယောက်ရဲ့ကိစ္စကိုတကြီးပြောပြလို့တည်တံ့တည်၍သိခဲ့တယ်ဒါကြောင့်မို့ကျွန်တော်တို့အစွမ်းကုန်ကူညီပါမယ် ကျွန်တော်တို့မီလန်ကုံရွာမှာနှစ်ရက်လောက်တော့နေပြီးတုံချက်မြောက်မှာမီလန်ကုံရွာထွက်ခဲ့ကြတယ်တကြီးဦးစမနီနဲ့ကျွန်တော်တို့နှစ်ယောက်သာဖြစ်တယ်အိမ်မှာတော့တော်ခွေးတွေရဲ့ခြေရဖလက်ပွားကိုတူတူရှာရှာတွေ့ရတယ်အန်ဒီရဲ့အလှကိုမဆောက်ပဲကျွန်တော်တို့ကသွားချတာအကောင်းဆုံးပဲကျွန်တော်တို့တုံယောက်အုတ်ကန်တက်တော်ဂျိုဝိုင်းကြီးကိုရောက်ခဲ့ကြတယ် တော်ခွေးတွေကအရင်ကောင်တွေတော့မဖြစ်တံဘူးလေ့ကျင့်ထားတဲ့ကောင်တွေဘာလို့လဲဆိုတော့မင်းမငယ်တယောက်ကတော်ခွေးအုံနဲ့ပလာနေကြဆိုတော့သူမတော်ခွေးတွေရဲ့ချင်းသခင်မဖြစ်နိုင်တယ်ကျွန်တော်တို့ကြောက်မြောက်ကိုရောက်တော့ခက်တနာတယ်ကျွန်တော်တို့မြောင်လေးကိုဖြတ်ပြီးတစ်ဖက်တောင်ကျောပုတ်တက်လိုက်တယ်တောင်ကျောလေးပုတ်ရောက်သွားတာနဲ့ တိခုတ်သမားကိုလှန်တွေ့ရတယ်။သူကရှုပ်တရဲရှောက်လာတော့ကျွန်တော်တို့ကြည့်ပြီ။နောင်ကြီးကအမဲလိုက်မှုဆိုလား။ဟုတ်တယ်။ခမရဖဲ့ရွာသားလဲ။မီလောင်ကုံရွာသား။တကြီးဦးစမနီပြောတော့သူ့ရွာသားတွေဘသူမှတော်မတက်ရဲဘူးတဲ့။အခုတိခုတ်သမားမီလောင်ကုံရွာသားလို့ပြောနေပါလား။မီလောင်ကုံရွာသားဆိုရင်ခမရတို့တကြီးကဘသူလဲ။ ဦးစမနီခမရတို့မီလောင်ကုံရွာမှာဘာတွေဖြစ်နေလဲမသိဘူးလားမီလောင်ကုံရွာဘာဖြစ်ရမှာလဲတလောကမုတ်ဆူကြီးသူ့အိမ်ပေါ်မှာတော်ခွေးတွေတက်ကြိုက်လို့တည်သွားတယ်လေအေးလေဒီကိစ္စတရားလုံးတုံးလုံးနေကြတယ်တော်တက်ဖို့နေနေတတရွာထဲမှာတော့ညနေဆောင်ဆိုရင်ဘသူမှရွာလန်းပေါ်မှာမနေရဲဘူးဒီလိုပြောတော့ထိုလ်လူမှရှိလိုက်တယ် မုတ်ဆိုကြီးကတော်တောင့်ထဲမှာတစုံတရာအမှားရွှင်လုတ်ခဲလို့တောင်စောက်သခင်မှာရွာတဲ့ထိလိုက်လာပြီးတန်ခတ်တာဖြစ်မှာပေါ့အခုကြည့်ကျွန်တော်တယောက်ထဲတော်တဲ့မှလာပြီးတော့တခုတ်နေတယ်ဘာဖြစ်လဲဘာမဖြစ်ဘူးတော်စီတောင်စီကျွန်တော်လိုက်နာပြီးတော့လုံနေတာတပင်ရခုံမဲ့လူမရှိတော့ကျွန်တော်အတွက်ပို့တော်မှကောင်းသေးတယ်တတိယတော့မခေဘူး သူ့ဘက်ကမှတ်နေရင်ဘာမှဂယုမဆိုင်ဘူးလို့တွေးထားတဲ့ပုံပဲတခုတ်သမားသူ့အလို့သူဆက်လုံးနေတယ်ကျွန်တော်လဲကိုလင်းတို့ဘောက်ပြန်လာတယ်တခုတ်သမားသူ့ရဲ့နောက်ဘက်ကသူ့ခုတ်ပြီးသားတစ်ခက်တစ်လက်တွေကိုနင်းချောက်လာတန်ကြလို့နောက်လိုက်ကြည့်တော့သူ့အံ့ဩသွားတယ်ဆော်လေးကားတင်တနက်ကင်မုတ်ဆူတယောက်သူ့ကိုလာပြီးတော့စကားပြောနေသေးတယ် ထုတ်သွားတဲ့မုတ်ဆူကတစ်ခေါက်ပြန်လှည့်လာတဲ့ထင်းပြီးလှည့်ကြည့်လိုက်တော့လုံးဝထင်မှားတဲ့မြင်ကွင်းသူ့ကိုအယံအံ့ဩသွားစေတယ်။
ဝါးနဲ့ချက်ထားတဲ့ပလိုင်းကိုလွှဲထားတယ်။ထမိန်တူတူစပင်ဖားရမှုန်တတင်နဲ့သူ့ကိုကြည့်တယ်။သူမရဲ့ပုံတန်ချစ်စရာလဲကောင်းတယ်။သူမရဲ့အကြည့်ကကြောက်စရာလဲကောင်းတယ်။ဆော့ဆော့ဝါလူဘသူလဲ။အလိုလူသားစင်စစ်ပါလား။ငါမေးနေတယ်လေဆော့ဆော့ကလူဘသူလဲလို့ကျုပ်ပဲသိမှလဲခမရဘသူလဲရှင်ရမီးလောင်ကုန်ရွာသားလားဟုတ်တယ်ဒါဖြစ်တကြီးဥစိန်ထွားနဲ့ပါတော့လဲဩမင်းရငငယ်ရွယ်ရွယ်နဲ့ငါ့တီကိုသိနေပါလားဒါဆိုရင်မီးလောင်ကုန်ရွာတကြီးဟောင်းဥစိန်ထွားနင်းဖကြီးတော်တာပေါ့ဟလားအေးလေနင်းရတကြီးဥစိန်ထွားရဲ့မျိုးဆက်ပေါ့ဒီလိုဆိုတော့လေဖြစ်ပြဆူဆူသူမလက်ခောက်ကိုမှုတ်ပြီးတော့အတန်ပြူတယ်တော်ခွေတအုံရုပ်ရှင်ပဲရောက်လာပြီးတခုတ်သမားကိုဝိုင်းဝန်းကြိုက်ခဲ့တယ်တခုတ်သမားမှာသွေးတန်ရရဲ့နဲ့သူ့ခုတ်ဖြတ်လိုက်တဲ့တက်လုံးကြီးပေါ်မှာမှောက်ခုံကြီးလက်ကြားသိဆုံးနေတယ်ကျွန်တော်ကိုလင်းတို့နောက်ရောက်တော့ဦးစမဏီယိုမီးလောင်ကုံရွာသားတခုတ်သမားနဲ့တွေ့ခဲ့ပုံကိုပြောပြတယ်ဘသူများလဲလာသွားကြည့်မယ်ဦးစမဏီကခရီးဆက်ရင်ထိုနေရာကိုသွားလိုက်တော့ခွေအားတွေရရဆက်ဆက်ကိုက်တက်ပြီးတိတ်ဆုံးသွားတဲ့တခုတ်သမားကသာတွေ့ရတော့တယ်သူပါမြတ်အမှားလုံးမိတာပါလေမီးလောင်ကုန်ရွာသားတယောက်တော့သွားပြန်ပြီးဟေးစိတ်မကောင်းခြင်းကြီးစွာနဲ့ကျွန်တော်တို့ထိုနေရာလေးကနေပြီးလှည့်ထွက်ခဲ့ကြတယ်ဒါမီးလောင်ကုန်ရွာသားအရင်တကြီးဟောင်းဦးစိန်ထွားရဲ့တူတော်တယ်ကျွန်တော်တို့မီးလောင်ကုန်ရွာသားတွေပဲဘာလို့များအဖြစ်ဆိုနဲ့ကြုံတာလဲမသိဘူးကျွန်တော်တို့တွေနေရာလေးတစ်ခုမှာယာယီစခန်းဝါတဲလေးထိုးလိုက်တယ်ကျွန်တော်နှစ်နှစ်ချက်ချက်အိပ်ပျော်သွားတယ်ဘလောက်ကြက်ကြာအိပ်ပျော်သွားလဲမသိဘူးတနတ်တန်ကြောင့်အဲ့ရနိုးလာတယ်ဘသူပါပြစ်တာလဲဖတ်တယ်ဆရာလင်းပြစ်တာနေမယ်ဒီစခန်းနားတယ်မယ်ကိုလင်းထန်းလာတဲ့သားကောင်ကိုဘာကောင်ရဲ့ဝေခွဲမရဖြစ်နေစဉ်ကိုလင်းနားရောက်လာပြီးတော့ပခုံးထက်သားကောင်ကိုမိဖုံရဲ့ပြင်ပြစ်ရှာတယ်ကိုလင်းဘာလို့ဒီကောင်ပြစ်တာလဲသားကောင်ဘာကောင်လဲဆွတာတီးတော့ကျွန်တော်တန်းတော်ဖြစ်မိမိတယ်အမဲရလို့ရညာစခန်းနာတဝိုင်းလှည့်ပတ်ကြည့်တာဘာသာခေါင်းမှမတွေ့ဘူးကျွန်တော်တို့ရှိတဲ့ဝင်သားကလည်းစလိုအပ်သိမကောင်းဘာသာခေါင်းမှမတွေ့လို့စိတ်ပြက်ပြက်နဲ့ပြန်လာစခန်းနာမှာရှောင်းလဲလဲလုံနေတဲ့ဒီတော်ကောင်ကြည့်မရတာနဲ့ပြစ်ခဲ့တာဟိုတော်ခွေအုပ်ထဲကအကောင်ဖြစ်နေရင်တော့ဒုက္ခပါပဲကိုလင်းရဲ့ပတ်ဝန်းကျင်မှာတိတ်ဆိတ်နေတယ်ပါတီဦးစမဏီပြောသလိုဝင်သားနဲ့တော်ခွေသားစားလိုက်အောင်မှတော်ခွေသားဝင်သားထက်စားကောင်းတယ်ပစင်းရင်ခွဲတွေရဲ့အတန်တွေမှာပတ်ဝန်းကျင်တခွင်ကြီးစိုးနေတယ်ခတ်ဝေဝေရာတော်ခွေတအုပ်စူညံတန်ကြောင့်စက်သိမ့်မွေညင်ထမိတယ်ကြာရတဲ့တန်မှာအငမ်းမရအစာလူရနေကြတဲ့ပုံသူတို့ရဲ့အစာနေလက်ခင်ကလူသားတရားမဖြစ်ပါစေနဲ့လို့မစီမဆိုင်တွေ့တော့ဆူတောင်းမိတယ်လက်ထဲကတနတ်ကိုမောင်းတင်နေအရင်သင်းပြစ်ခတ်နိုင်မှုအစင်သင်းနေထားနဲ့ရှေ့ကိုထိုးချိန်ထားတယ်အမောင်ထဲမှာညီရဲရဲမျက်ဝင်တဆုံကိုတွေ့ရတယ်သူကအရင်ဦးအောင်ကြပြကတိလှမ်းပြစ်တယ်ကိုပိုက်ဘာကောင်းလဲဘာကောင်းရဲတော့မသိဘူးညီရဲရဲမျက်လုံးတဆုံကျွန်တော်တို့ကိုလာချောင်းကြည့်နေပုံရတယ်ထာချောင်းမလို့ပြစ်လိုက်တာလွဲတော့မလွဲတန်ဘူးကျွန်တော်တော့အိတ်ရှင်သေးတယ်ဗျာကျွန်တော်တို့လည်းအိတ်ရှင်စိတ်မရှိပေမဲ့ညောင်းညလာလို့တဲကြံခင်းပေါ်မှာလဲလျောင်းတယ်ခဏကြံမှာတော့မှေးကနန်းဖြစ်သွားတယ်ကိုပိုက်ထားတော့ထားတော့ဘာလဲကိုလင်းမိုးစစ်စင်လင်းနေပြီဖထီတောင်မှာခရီးဆက်ဖို့အားလုံးပြင်ဆင်နေပြီညာကိုပိုက်ပြစ်လိုက်တဲ့ကောင်ကတရားရသွားတယ်ဟုတ်လားဘာကောင်လဲတော်ခွေ
ကျွန်တော်အံ့ဩသွားတယ်တော်ခွေဆိုပါလားဒါဆိုရင်ထိုတော်ခွေရမင်းညာကိုလင်းပြစ်ခတ်လိုက်တော့တော်ခွေနဲ့ပတ်သက်နေမယ်ပြီးတော့ကျွန်တော်တို့တွေ့လို့တဲ့တော်ခွေဆိုတအုံနဲ့ပတ်သက်ရင်ပတ်သက်ကောင်ပတ်သက်နိုင်တယ်အေးဗျာအဲ့ဒါကြောင့်ဖထီရညာတန်ရအနာတရနဲ့ပြစ်ထွက်သွားတဲ့တော်ခွေနောက်ကိုသွေးဆက်ချရခံလိုက်ဖို့အလင်းစလုံးဖြစ်နေတာပေါ့ကြာသွားရင်သွေးဆက်နဲ့ချရကောက်ခတ်သွားမယ်ကျွန်တော်တို့ရင်တိုက်တော်လေးတွင်နိုင်ရွက်ဝက်ခံစားတောက်ပြီးတော့ခရီးဆက်ခဲ့ကြတယ်။အထက်ပိုင်းကိုရောက်လာလေလေတပင့်ကြီးများတွေ့ရလေပဲ။တပင့်ကြီးတွေဖြစ်လို့အောက်ပေါင်းရှင်းတယ်။ရင်တိုက်တော်လေးတွင်၆ခဲရှင်မှာခလန်လန်တောင်ဆွဲလေးမှာတော်ခွဲတွေရဲ့ဆူဆူညံ့ညံ့တန်ကြောက်ချဲတောင်ကျော်ဆွဲမှာတော်ခွဲတွေရှိတာသိကြပြီးဒီတိုင်းဆက်သွားနေလို့တော့မဖြစ်တော့ဘူး။သတိဝိဒယထားပြီးချောင်းမြောင်းသွားကြမယ်တော်ခွေတွေရဲ့ဥဒံမှာတစ်ဖြည်းဖြည်းနီးကပ်လာပြီးခွေတော်ဥတောင်ကျော်လေးပေါ်ဟာဆင်းလာပုံပဲဒါကြောင့်မို့ကျွန်တော်တို့တောင်ကျော်ဆွက်လေးရဲ့ထိတ်မှခြုံရယ်ပိတ်ပောင်တွေကိုပြေးပြီးတော့ပုန်းခိုတယ်လက်ထဲကတနတ်ကိုစီကိုမောင်းတင်တယ်ပြီးတော့တော်ခွေဥရောက်လာမဲ့လမ်းကိုချောင်းမြောင်းကြည့်နေလိုက်တယ်ကျွန်တော်တို့မျော်ကြည့်နေတဲ့လန်ကလေးတိုင်းတော်ခွေအုပ်ဖြတ်လျှောက်လာရမှာရုပ်ရှင်ပဲရက်တန့်သွားလို့ကျွန်တော်ရင်ထိတ်မိတယ်ထို့စဉ်ခွေအုပ်နဲ့စန်းကျင်ဘက်လာရလမ်းဘက်ကနေတော်ခွေတက်ကောင်ကျွန်တော်တို့ရဲ့ရှင်မဖြတ်လျှောက်ပြီးဤသွားတယ်ထို့ခွေကိုခွေတော်အုပ်ကစောင့်နေခြင်းပါလားအလိုလေကျွန်တော်စိုးရိမ်တယ်လို့သူတို့အုပ်စုကခွေတက်ကောင်ပဲညာကျွန်တော်ပြစ်လိုက်တဲ့ခွေကဒံယာကြီးနဲ့ဒါဆိုရင်သူတို့ရဲ့အချင်းသခင်မှာပါလာနိုင်တယ်မမြင်တော့မမြင်မိသေးဘူးတော်ခွေတအုပ်ဒံယာရခွေကိုဝိုင်းပတ်ပြီးခန္ဓာကိုယ်ချင်းထိသူထိခြာနဲ့ရက်သူရက်ခေါင်းချင်းပုလို့တည့်ဤဤလှုပ်သူလုံးနဲ့အစာရှိသဖြင့်ပြားများနေကြတယ်ကျွန်တော်တို့စိတ်ဝင်စားစွာကြည်နေစဉ်လက်ခောက်မှုပ်ပန်တစ်ချက်ဆူဆူရှာရှာထွက်ပေါ်လာတယ်တော်ခွေတွေကလက်ခောက်မှုတ်တုံကြတာနဲ့လာလန်းတိုင်းပြန်လှည့်သွားတယ်။တန်ရအနာတရားဖြစ်တဲ့တော်ခွေတွေထုတ်ခွေအုပ်ရဲ့လက်မှာညှက်ပါသွားတယ်။တောင်ကျော်ဆွဲထိန်မှာသပင်ဖရာချာမိမတယောက်မမကြီးရက်နဲ့တော်ခွေတအုပ်သူမနာကိုရောက်သွားတာနဲ့ဝိုင်းကြီးပပဝိုင်းထားတယ်။ကဲအဲ့ဒီနောက်လိုက်ကြစို့ကျွန်တော်ကပြောပြီးတော်ခွေတအုပ်နဲ့သူမနောက်ကိုမျက်ရှိပြတ်မခံဘဲနဲ့လိုက်သွားတယ်။ကျွန်တော်တို့ရဲ့ခြေစီမှာတော်ခွေများရဲ့ဥဒံကိုနားဆိုင်ပြီးတော့ခြေရခံလိုက်ခဲ့ကြတယ်။ဒီလိုလိုက်ခဲ့ကြရင်မှဝါပြိုက်တော်လေးတစ်ခုရဲ့နောက်ရောက်တော့ကိုလင်းပြေးပြေးတောင်ကျော်ဖို့တက်ပြေးကျွန်တော်ခြေမှာဥဆောင်သွားလို့ဝါပြိုက်တော်တွေမှာတောဆင်ရင်တကောင်ကိုဥစွာတွေ့ရတယ်ကျွန်တော်သိတာတောဆင်ရင်ကောင်ကကျွန်တော်ရဲ့နောက်မှာပြေးလိုက်လာတယ်။ကြကြောက်နဲ့ပဲအနောက်ကလိုက်လက်ဟန်တူတဲ့တောဆင်ရင်ကောင်ကိုမရေတရေလှဲကြည့်တယ်။ကိုလင်းရသူ့လက်ထရာတနက်နဲ့ခြောက်လှန့်ပြီးတော့ပြစ်တယ်။တောဆင်ရင်ကြီးကြောက်လန့်တကြားထွက်ပြေးသွားတယ်။ဖတီစာမနီကောမသိဘူးကျွန်တော်တို့နောက်ကလိုက်လာတယ်ထင်နေတာ။ဒုက္ခပါပဲအဲ့ဒီဖိုးကြီးဘယ်ရောက်သွားပြန်ပြီလဲ။ကျွန်တော်တို့တူဟူနဲ့အတန်ပြုတ်တယ်တုတ်ပြန့်တယ်မကြရဘူးဒီတော့ပို့ပြီးတော့စိတ်ပူတယ်ကျွန်တော်တို့ဥစမဏီထွက်ပြေးသွားတဲ့ထင်ရတဲ့တောင်ကျော်မြောင်ကိုလှည့်ပတ်အတန်ပြုတ်တယ်ကိုလင်းဘလို့လုပ်မလဲတော်ခွေအုံနောက်ရောက်ခံစီစဉ်ကိုဖြတ်ပြီးဖတ်တီကိုပဲလိုက်ရှာမယ်အခုတော့နာဥမယ်ဒီတနေ့မကုန်မီဖတ်တီကိုအတွေ့လိုက်ရှာမှဖြစ်မယ်ဒါမှမဟုတ်ရင်ဖတ်တီတယောက်နေရေးဆရေးအိပ်ရေးဒုက္ခရောက်လိမ့်မယ်အသက်လည်းကြီးပြီးမှလားကဲဒါဆိုရင်လဲသွားမယ်ထိုင်နေလို့မဖြစ်ဘူးကျွန်တော်တို့အတန်ပြုတ်တယ်တုတ်ပြန့်တယ်မလားဦးဇောကျွေးတွေလည်းပြန်လာပြီအသက်ကုန်ဟစ်ကျွေးအတန်ပြုတ်ပေမဲ့ဘာမှမကြားရဘူးဖတ်တီကိုဖျားသခင်ဆောက်ချောက်ပါစေကျွန်တော်တို့လူနာစိတ်နာနဲ့တအောင်နေပြန်တယ်။အတန်ကြာတော့စိတ်ပူပန်မှုပင်ပန်းနွမ်းနယ်မှုတွေပြတ်ကင်းသွားတယ်။
ကိုလေးနားထောင်စမ်းတော့ခွေအုပ်ရဲ့ဥဒံပဲဒီလိုပြောတော့ကိုလင်းရခလန်လန်မတောင်ကျောတောင်ဥတွင်ကိုလှမ်းခဲ့ကြည့်နားဆင်နေဟုတ်တယ်ခွေဥဒံตาก้องตะกองตุยลุไล่เนป่มเบ้ห่อบีกูลินผะถีกูเปลี่ยนมะส่งแม้ตุตุเอริบ่าวตวาจาซุตอควยอกกูเปลี่ยนชียาคันมิบีลุเปียวยามเบ้กูลินเช่กั่วลินาลงมาตอควยตออวันวินิดาจนอโดตุยลุเดอุซามณีกูเบ้อะฉัยมะไซโนควยอกตวินกูจีตะตอกปิดตวินเนတော်ခွေတွေမှာပြင်းထန်တဲ့တနှက်ရံအပောက်ွယ်တဲ့ကြောင့်အဝေးကိုပြေးလွှတ်သွားကြတယ်ကျွန်တော်တို့ရဲ့တနှက်တန်ပေါ်ထွက်လာပြီးမရှိမနှောင်မှာဆူရှားတဲ့လက်ခောက်မှုတ်သိမ်ပေါ်လာတယ်စပင်ဖားရနဲ့မင်းမပြူပါလားဦးစမဏီရဲ့ခြေထောက်မှာသွေးတန့်ရဲ့ရဲ့နဲ့ကိုလင်းရဆိုးရင်ကြီးစွာနဲ့ဦးစမဏီရဲ့ခြေထောက်ကတန်ရကိုသေချာဆန်းသက်ကြည့်တယ်စင်ရန်ကဝေရကိုပြေးလိုက်ရင်ဒီတောင်ကျောကိုရောက်တော့မထင်မှတ်ပဲတော်ခွဲတက်ကောင်တွေ့တော့တောက်လန့်တကြားပြစ်လိုက်မိတယ်မရည်ရွယ်ပဲနဲ့ဖြစ်သွားတာပထမတော့ဘာကောင်မမမသိတာငါလက်ချက်နဲ့တည်သွားတဲ့တော်ခွဲကိုကြည့်ပြီးတော့စိတ်မကောင်ဖြစ်နေချိန်မှာမိမတယောက်ရောက်လာတယ်သူတယောက်ထဲငါလည်းရုတ်တရက်ဆိုတော့လန့်သွားတာပေါ့ဖတ်ထီယာဘာလို့ခွဲကိုပြစ်တက်တာလဲตู้ตันจามางาแลตูหาลูซินสิบาลาโลติบิรออติเป็ดวินลาดอเรงามะเหมี่ยวลิ่นเบมะยีเหวเบปิไลมิเดจองโกเปลี่ยนเปียวดอทาโซยินปี้ดาเบพัททิยาเบยัวแลมีหล่องกงยัวตะจีบาพัททิยาอุเซ่งถวานเนบาดอเลอุเซ่งถวานเนงาเนบามะมะตอบูลุซูดอအဲ့ဒါကောင်းတယ်။တကြီးကိုပြောရအောင်မယ်။ကိုရွတ်သူရွာသားတွေကိုကြောသားရှင်သားမခွဲခြားပါနဲ့။နေပါဦး။ဘာလို့ငါတို့ရွာသားတွေကိုတော်ခွေးတွေနဲ့ကိုက်တက်ခိုင်းတာလဲ။ဖတ်တီကိုနဲ့မဆိုင်တဲ့ကိစ္စကိုဝေမပါခြင်းနဲ့ကိုလန်းကိုသွားကိုလုတ်ကိုလုတ်ပါ။ဒါငါလုတ်ငါရွာသားကြီးငါရွာသားတွေကိစ္စကိုငါနဲ့ဆိုင်တယ်။အဲ့လိုပြောတော့သူမစီကလက်ခောက်မှုတ်တန်ကြာရတယ်ပြီးတော့တော်ခွေးတွေကငါ့ကိုဝိုင်းတွေ့တော့တာပဲဆရာလေးတို့ရောက်လာကြပြီလို့တာပေါ့ခပ်ပြင်းပြင်းတောက်ခတ်ပြီးတော့ဦးစမဏီကိုဖိမတ်တွေ့ပြီးထုံနေရာလေးမှခွာခဲ့တယ်ညနေစာကိုဒီနားလေးတင်သွားချမယ်စခန်းရဲ့ပတ်ဝန်းကျင်မှာတားကောက်မတွေ့လို့အတော်လှလန်းကိုအချိန်ကိုတွတ်ဆပြီးတော့သွားတယ်စခန်းထဲတော့တော်တော်လှမ်းလာပြီအမြင့်အဖြစ်ဆယ်ပေကြောခန့်ရှိမယ်ကျွန်တော်အတွက်ကန်ဆိုးတာတောင်ဆောင်လေးပေါ်မှာအလိုက်သင်လိုက်ကြခဲ့ဒီမှာဘာမှမဖြစ်တော့လဲမြောင်တွင်ရှိကြောက်တုံနဲ့ဦးကောင်းရက်ခတ်မိလို့အနေငယ်တော့မူသွားတယ်တတော်နဲ့ပြတ်မထနိုင်ဘူးအဲ့ဒီချိန်မှာဝဝင်တကံသူကမြောင်လေးတိုင်းတက်လာရမှာကိုရုတ်ကာယဖြစ်နေတဲ့ကျွန်တော်ကိုတွေ့ရတယ်သူရဲ့ရှေ့မှာလမ်းပိတ်နေလို့ကျွန်တော်ကိုတိုက်ခိုက်တပုတ်ဖို့ချစ်ခရီးစပူစူးစားတယ်ကျွန်တော်ရဲ့တနက်လဲဘယ်မှာလွင့်ကြံခဲ့မှမသိဘူးကျွန်တော်ကိုပြန်လဲချင်းချောက်အဟစ်ပြီးတော့အလေးငိုက်တိုက်ခိုက်ဖို့ချောင်းမြောင်းတယ်အဲ့ဒီချိန်မှာလက်ခောက်မှုတ်တန်ကိုကြားရတယ်လျှက်တပြက်တော့ခွေးတွေရှောက်လာပြီးတော့ဝင်ကောင်ကိုဝိုင်းဝန်းတိုက်ခိုက်တယ်ခွတ်တော်အုပ်ရဲ့ကြမဖွဲ့ရတိုက်ပွဲကိုကြည့်ပြီးတော့ထိုနေရာမှာဝေးရကိုပြေလွှဖို့စဉ်းစားတယ်မဖြစ်နိုင်ဘူးနဘေးမှာမဆောင်တဲ့ကမ်းပါရံရှိတယ်အနောက်ဘက်အတော်လှလန်းမှာမြောင်ဆုံနေပြီတခုတော့ရှိတယ်ထိုမြောင်ထိပ်ကမ်းပါရံမှာတွဲလွဲကျနေတဲ့နှွယ်ပင်ကိုခိုးတွဲပြီးတက်ရင်တော့ထိုတိုက်ပွဲနဲ့ဝေးရကိုရောက်မယ်ခွေတအုပ်ကျွန်တော်လှည့်ကြည့်တယ်ကြည့်ပြီးတော့မှန်ဖီလာတယ်ကျွန်တော်ထိုခွေးတွေကိုမျက်ရှိမပြတ်စူးစိုက်ကြည့်နေရတယ်ထိုစင်မှာဆူချတဲ့လက်ခောက်မှုတ်တန်ပေါ်လာတယ်ခွေးတွေအားလုံးကျွန်တော်ကိုကြော်ပေးပြီးတော့လှဲ့ပြေးသွားတယ်ကြော်ပေးလှဲ့ထွက်သွားတဲ့ကံပါရံထိတ်ကအမျိုးသမီးကိုကြည့်ပြီးတော့စိတ်ကိုချော့ချလိုက်တယ်တပြိုင်တည်းမှာဒိန်းဆူတဲ့သနတ်တုံကြားတယ်
လျက်တပြက်ဖြစ်ပြက်သွားတာကျွန်တော်ကိုကြောပေးပြီးလက်ထွက်သွားတဲ့စပင်းချေချင်းနဲ့မိန်းကလေးတစ်ချက်ခွေရင်လဲကြပြီးတော့ကပြကတိပြန်ထားပြီးခြုံရဲကိုပြေးဝင်ပြက်ကွက်သွားတယ်ကိုလေးဘလို့လှုပ်လိုက်တာလဲရန်ငွေဝိနေဆဲသနှစ်ခုကင်ပြီးကျွန်တော်ထံကိုစိုးရိမ်တကြီးပြေးလာတော့ကိုလင်းကိုကျွန်တော်ကမေးလိုက်တယ်ဘလို့ပြောလိုက်တာလဲကိုပိုက်ရဲ့ခမရောက်ဒုက္ခပေးလာတဲ့တောခွေတွေရဲ့ရှင်သခင်မကိုဖြစ်လိုက်တာကိုလင်းကအခုမှရောက်လာလို့ဖြစ်မှန်ကိုဘာမှမသိဘူးကျွန်တော်ကကံပါဆောင်မှာလက်ကြပုံကစပြီးအကြောင်းဆုံးပြောပြတယ်ဒါဆိုရင်ကျွန်တော်မှားတာပေါ့ဒါပေမဲ့ကျွန်တော်သူမကိုမပြေလွှတ်နိုင်အောင်လို့ရှစ်တော့ကိုပဲလှမ်းပစ်လိုက်တာဆရာလင်းကလည်းဆရာပိုက်တို့ဆူရင်ပြီးတော့ကောက်ွယ်လိုက်တာပါကျုပ်တို့အဲ့ဒီကလေးမလေးနောက်ကိုလိုက်ကြတာပေါ့တန်ရာနဲ့ဆိုတော့အဝေးကြီးတော့ရောက်လိုက်မှမထင်ဘူးဆရာပိုက်ချင်းနေကောင်းတယ်မလားကောင်းပါတယ်ချိုတော်ဝိုင်းမှာသွေးဆက်များကိုတွေ့လို့ကျွန်တော်ရင်ထိတ်သွားတယ်သူမတို့ဆူရင်သွားတယ်ကိုလေးချစ်တော့ပဲဖြစ်တာပါနော်ဟုတ်ပါတယ်ချစ်တော့ကိုပဲချင်ရွယ်ဖြစ်လိုက်တာပါသူတို့နဲ့တွေ့ရင်မယုံကြည်ရင်ချစ်တော့နာမှာတန်ရာပဲရှိမယ်ချစ်တော့ဆုတာတော့မှညာရှိတလုံးပါလို့အာမခံပြောဝင်ပါတယ်ချရင်ချရင်တောင်ကျော်လေးဘုတ်ရောက်တော့မင်းတို့တွေနာကြတော့ဒီနာမှာလည်းမရှိတော့ဘူးသူ့အတွက်လည်းဘာမှမစိုးရိမ်နဲ့သူရသွားတဲ့တန်ရာသူ့အတန်နဲ့မပတ်သက်နိုင်ဘူးရှစ်သိဓမ္မပါလာပါလားဘလို့ဒီရောက်နာလဲကျွန်တော်တို့တစုံတရာကိုလိုက်ရှာနေမှဘလို့သိလဲနေနေကိုပိုက်ဘာမှမမေးနဲ့ဒီမှာကြကြနေလို့မကောင်းဘူးရှစ်သိရဲ့ចောင်းသင်ခံလဲទីနာမှာပဲကိုပိုက်တို့တွေလိုက်ခဲ့ကြရှစ်သိစီမှာတညအိမ်နာနေကြကိုပိုက်တို့ပြောချင်တာတွေအများကြီးရှိတယ်မနဲ့ကြရင်ဖြစ်ကိုပိုက်တို့တွေ့ရှင်တဲ့သူသွားလို့တဲ့နေရာတွေကိုညွှန်ပြပေးမယ်တားရဲကောင်ရဲ့မန်ဖီတန်တောခွေးတွေရဲ့ကြောက်ရွံ့တုန်လှုပ်တန်ကြောင့်ရသေးကြီးသူ၆လံနေတဲ့လမ်းမှာဖဲ့သွေးပြီးထွက်တန်တွေပေါ်ထွက်ရာခြုံရဲပိတ်ပောင်ချုပ်ထွေးလာတဲ့တောအုပ်လေးတဲကိုတိုးဝင်သွားတယ်မြင်လိုက်ရတဲ့မြင်ခွင်ကအံ့ဩစရာအမြင်မှားတာလားလက်ဖမိုးနဲ့မျက်ဝင်စုံကိုပုတ်သက်ကြည့်မိတယ်ရသေးကြီးရဲ့အကြည့်တွေမမှားဘူးစစ်တက်ကောင်တောခွေးကြီးနှစ်ကောင်တော့ခွေပေါက်လေးနှစ်ကောင်ဆိုရင်ကြောက်မဟုတ်ဘူးဘဲတော်မစီမဆိုင်လူသားမိမငယ်လေးတရားဝါရှိနာလဲချက်သက်ကောင်ကတော့ခွေနှစ်ကောင်ကိုအန်တရပြုတ်ဖို့မျက်နှာချင်းဆိုင်မှန်ဖိနေတယ်တိုက်ခိုက်ဖို့အကွက်ကောင်ကိုချောင်းမြောင်းနေတယ်တော့ခွေနှစ်ကောင်ကသူတို့ရွက်သားရှိမဲ့ချက်သက်ကောင်ကိုချင်းပြိုင်တိုက်ခိုက်ဖို့မှန်သွင်းပြီးအသေးနေထားနဲ့တစ်ဖက်သားကောင်ရဲ့လှုပ်ရှားမှုကိုစောင့်ဆိုင်နေတယ်ခွေးနှစ်ကောင်ရဲ့ဟန်ပန်တရံကိုကြည့်ခြင်းအဖြစ်တစ်ဖက်သက်တားရဲကောင်ကိုနှစ်ကောင်ပူပေါင်းပြီးတော့တိုက်ခိုက်လို့ခြင်းမဟုတ်ဘူးသူတို့ထံကိုကြားရောက်လာမယ့်အန်တရယ်ကိုကာကွယ်လုံငါလည်းမဟုတ်ဘူးသူတို့ရဲ့နောက်မှာမျက်လုံးအဝိုင်းသားနဲ့ရှိနေတဲ့လူသားမလေးကိုအကာအကွယ်ပေးနေဟန်ပဲတော်ခွေးငယ်လေးနှစ်ကောင်ဒီလိုရန်သူနဲ့တစ်ချိန်တစ်ခါမှမကြုံခဲ့ဘူးလို့ဖြစ်မယ်ကြောက်ရွံ့နေသောကြောင့်မြေကြီးနဲ့ဖင်တရွတ်တိုက်ပတ်သက်ပြီးကြောက်လန့်တကြအုံကြီးနေတယ်ရှစ်သိမျက်ဝင်ဆုံးကိုပိတ်ပြီးတော့ကျသက်ကောင်ကိုမြတ်တလက်နဲ့တလက်ဆက်ပို့လွတ်တယ်ကျသက်ကောင်မှာမှန်ဖီပြီးတော့အနောက်ကိုလှည့်ပြီးတော်တော်လေးတွင်းကိုပြေးဝင်သွားတယ်ခွေးနှက်ကောင်သူတို့ရဲ့ရဲရဲဝင်းဝင်းရဆိုင်လိုတဲ့စိတ်ကြောင့်ကျသက်ကောင်ကမချင်သာလို့လှည့်ပြေးသွားတယ်လို့ပဲတွက်လိုက်ပုံရတယ်ချသိကြီးမှာခွေးနှက်ကောင်ကိုငေးကြည့်ပြီးတော့ကောင်ကိုသာခိုင်ရန်လိုက်တယ်ပြီးတော့မိန်းကလေးမင်းခွေးရဲဆိုရင်ဖြစ်ပြန်လာကိုမဆောင်နဲ့တော့သူတို့နှက်ကောင်ဘယ်တော့မှပြန်လာတော့မှမဟုတ်ဘူးတခုတော့ရှိတယ်ဒီခွေးသားပေါက်လေးနှက်ကောင်ကဟိုနှက်ကောင်ရဲ့မျိုးဆက်တွေဆိုတော့မိန်းကလေးအတွက်ကျွေးမွေးဆောက်ချောက်ရကြုံနှက်ပါလိမ့်မယ်ကြားချသိတို့ကိုလူမင်းစွာကြောက်တတ်တဲ့တောခွေးတွေကဘလို့ရစက်ကြောက်လဲမင်းကလေးရဲ့တက်ကိုသူတို့တဘောနဲ့သူတို့ကောက်ွယ်ပေးပုံရှာတော့သူတို့ရဲ့မျိုးရိုးကညံ့လိုက်မယ်မထင်ဘူးမဟုတ်ဘူးဆိုရင်တောင်မှဒီတားပေါက်လေးနှစ်ကောင်ကိုမင်းကလေးအနေနဲ့တပြန်တလှဲကျေးဇူးဆက်တော်အနေနဲ့
ွေမွေးဆောက်ချောက်တင်ပါတယ်ထိုနေရာလေးမှာရသေးလှဲ့ထွက်ခဲ့တာနဲ့ကျက်တဲ့ကောင်ကသူ့ရဲ့အစာခွေးသိက်ကိုတရွတ်တိုက်ဆွဲယူသွားတယ်ရသေးကြီးမှတစ်တီတူတွေကိုစုခုခဲ့ပြီးပြန်လန်းတစ်ချောင်းမင်းမငယ်ကြောင်တွေးမိတယ်ဘသူလဲဘာကြောင့်တောတောင်တဲ့ရောက်လာလဲရသေးကြီးတယောက်တောမိနေထိုင်ခဲ့တာလင်းကနှစ်တာကာလတစ်ချောင်းဒီတော့တော့ဝိုက်မှာတောင်ရတဲ့မပြောနဲ့စင်စခန့်တောင်မရှိဘူးခီးသွာအကန်တူတယောက်လည်းမဖြစ်နိုင်ဘူးရသေးတော့စားကြည့်တာဒီတော့တောင်ဝင်ချင်းကသူမနဲ့လဲစိမ့်လှပုံမရှိဘူးဘာပဲဖြစ်ဖြစ်သူမတော်တော်စိုးရိမ်မိတယ်ထိုနေ့အဖြစ်ဖြစ်မှာသူမနဲ့ကြုံခဲ့ရပြီးတော့နောက်သူမကြောင့်ကိုမစင်စားတော့ဘူးမမေဖြစ်ပြောက်ထားလိုက်တယ်သူရဲ့ကြောင့်တင်ကန်လေးမှာပဲတရားချင်းချင်းအထုတ်မှုကိုသာအယုံဆိုင်တယ်မိန်းကလေးကိစ္စနဲ့ပတ်သက်ပြီးမမေဖြစ်ပြောက်ထားခဲ့တယ်ဒီနောက်ပိုင်းလင်းကားနဲ့အကြမှာထူဆန်းသောဖြစ်ရတဲ့သူထူထူချာချာမြင်သိကြလိုက်ရတယ်ဝင်ကောင်တွေတကောင်ပြီးတကောင်တည်ဆုံခဲ့တယ်တည်သွားတယ်ဆိုတာလေတော်ခွေးတွေကြိုက်ခဲ့လို့သိဆုံးခဲ့ရတာဒါကလေအံ့ဩဖွယ်ရပဲဒီတော်ဒီတောင်တော်ခွေးတွေတောင်းချမ်းနေပြီဘယ်အတွက်ဝင်ကောင်တွေသာသိဆုံးကြတာလဲတနေ့မှတော့ရသေးကြီးသူ့ရဲ့ကျောင်းသင်္ကန်းနဲ့ချစ်မှန်မြဝေးတဲ့ရွှေငယ်လေးမအပြန်သူ့ရဲ့ကျောင်းသင်္ကန်းနောက်ရောက်တော့သူ့ရဲ့ကျောင်းသင်္ကန်းလေးမှာတော်ခွေးတအုပ်စူညံသုံးကြားရတယ်ဘာကြောင့်လဲသူမရှိခိုင်းသူ့ရဲ့ចောင်းတင်ကံမှာဘာတွေဖြစ်နေလဲចောင်းတင်ကံရောက်တော့မြင်ရတဲ့မြင်ကွင်းကြောင့်အံ့ဩသွားတယ်တတိဝလံတွေပါလားဘသူမြန်လာထားသွားတာလဲနတ်တဲ့ဝတ္တာတွေမြန်လားသူចောင်းတင်ကံလေးကိုတော့ဝိုက်လှက်ပက်ကြည့်တယ်ចောင်းတင်ကံလေးအနောက်ဘက်မြောင်လေးတွင်မှာတော့ခွေတအုပ်ပြေလွှတ်ထွက်သွားတယ်တော့ခွေအုပ်ကိုစိတ်ကြောင်တလို့မောင်းနှင်ပါသွားတဲ့မိန်းကလေးကိုတွေ့ရတယ်ချစ်တဲ့ကြီးလုံးဝအံ့ဩသွားတယ်လွန်ခဲ့တဲ့၅နှစ်လောက်ကတွေ့ကြုံရတဲ့မိန်းကလေးကိုအောက်မေ့မိတယ်။တော့ခွဲပေါက်လေးကိုပွေပိုက်ပြီးတော့ထွက်သွားတဲ့မိန်းကလေးရုပ်တံကိုကွက်ကွက်ကွင်းကွင်းမြင်မိတယ်။နှစ်အတန်ကြာမေးပြောင်းနေတဲ့မိမငယ်ကိုအခုတဖန်မိမပြုတ်တယောက်တံနဲ့တော့ခွဲအုံနဲ့ပြန်တွေ့ရခြင်းပဲ။ဒီတော့ရသေးဓမ္မပါလား။ဒီတော့တီတောင်ထဲမှာမိမငယ်တယောက်တရှိထင်ရှားရှိနေသေးပါလားလို့အသိဝင်လာတယ်။တနေ့မှာတော့ရသေးကြီးတတိတူတူဖူချပြီးဝါတော်လေးတွင်ဝါခုတ်သမားတယောက်တန်ရတန်ချက်ပလက်ပွားနဲ့လဲကြအုံကြီးနေတီကိုတွေ့လို့အသက်ကဲ့ဖို့အနာကိုသွားလိုက်တယ်မင်းဘလို့ဖြစ်ပြီးတန်ရရတာလဲဘသူလက်ချက်လဲတော်ခွေးတွေဝိုင်းဆွဲတာဖြစ်မှဖြစ်ရလေဝါခုတ်သမားကိုအသက်ကဲ့ဖို့ဆွဲထုတ်လိုက်ပေမဲ့ပြင်းထန်သောတန်ရာတန်ကြပ်တွေကြောင့်စက်ကြူကြသေဆုံးသွားတယ်။တော်ခွေးတွေကတောင်းချမ်းလှပါလား။ဝင်ကောင်တွေတင်မဟုတ်ဘူး။လူသားတွေကိုတောင်တပြတ်နေပါလား။သူစဉ်းစားမိတာနဲ့ရသေးချီမှာစိတ်မကောင်းခြင်းကြီးစွာဖြစ်မိတယ်။ထိုနေ့မှစပြီးကိုရက်ကိုညာတန်တိုင်ဒိဋ္ဌံပတိစိတ်တယ်။အဒိဋ္ဌံပြည့်တော်နေ့မှအာဟာရမှီဝဲဖို့လုံကထိုကျောင်းသင်္ကန်းလေးမှာထွက်ခဲ့တယ်။အညောင်းညပြေလုံးကခရီးပို့ဆန်းခဲ့တယ်။ဒီလိုခြောက်ခဲရမှာလမ်းကျော်လေးတစ်ဖက်မှာလှလုပ်ချာချာရုံရင်းဆန်ခတ်အတန်တွေကြောက်လမ်းကျော်ကိုသွေဖဲပြီးအတန်လိုက်ရခြုံရွယ်တွေရဲ့နောက်ဘက်ကိုလှမ်းကြည့်မိလိုက်တယ်။ထင်မှတ်မထားတဲ့မြင်ကွင်း၆ကြာသားတယောက်ကမိမပြုတ်လေးကိုအတင်အဓမ္မကျင့်ကြံဖို့ကြိုးစားနေပါလား။ဖဲနဲ့တော်တောင်ထဲမှာဒီကိစ္စမျိုးဟာရှိနေရတာလေချစ်တဲ့ကြီးလောကီကိစ္စသူနဲ့မဆိုင်လို့ထိုနေရာမှာလှည့်ထွက်ဖို့အလုံးမှာလက်ခောက်မှုတ်တုံကြာလိုက်ရတယ်တော်ခွေးတွေဖယားဖက်လို့ချူချူရှောက်လာလည်းမသိဘူးထိုယောက်ျားသားဝိုင်းဝန်းကြိုက်ခဲတယ်မမြင်ရက်ဆရာမြင်ကွင်းပါလားလက်ခောက်မှုတ်တုံဆူဆူပေါ်လာပြီးလူချမ်းကလူသားကိုအာသာငငဝိုင်းဝန်းကြိုက်ခဲနေတဲ့ခွေးတအုပ်ထိုနေရာလေးကရုပ်ရှင်လှက်ထွက်ပြီးမင်းမပြုတ်နောက်ကိုလိုက်ပါသွားတယ်။ချစ်သိသဘောပေါက်ပြီးငင်းငင်းချင်းချင်းရှိတဲ့ဒီတော်တောင်ကိုဖျက်ဆီးနေတဲ့တရက်ခံကိုသူသိပြီး။ဝင်ကောင်တွေကိုမျိုးပြုံးလူမတက်တက်ဖြတ်ခြင်းခံရတာ
သူမရဲ့စနစ်ပဲတစ်ခုတ်သမားဟွာခုတ်သမားတွေတည်ဆုံရခြင်းကသူမကြောက်ပဲဘာကြောင့်သူမအဲ့လိုလုပ်တာလဲသူမလှလန်းထိမ်မှနေပြီးတင်းငိမ်စွာရက်ဆောက်နေတယ်သူမရဲ့သွာလန်းခြင်းမှာပည့်ရက်နေသောရသေကိုမထင်မှတ်ပဲတွေ့ရလို့သူမရုပ်ချင်းပဲရက်တွင်ပြီးရသေကိုတန်းတော်ရက်ကြည့်တယ်မင်းကလေးမင်းပါဖြစ်လို့အဲ့လိုလုပ်တာလဲငါ့ကို तू ကအတ္တမကြံဖို့ကြိုးစားလို့ဒါပေမဲ့အဲ့လောက်ကြီးတော့မဖြစ်သင့်ဘူးတော်ခွေးတွေကလူလောက်တော့ပဲစဉ်းစားချင်းကျိတ်နိုင်မှလဲဒါလည်းဟုတ်တာပဲတော်ရင်တိရစ္ဆာန်ကောင်တွေဆိုတာသခင်ခိုင်းတဲ့တိုင်လုပ်ပေးတတ်တာပေါ့အကောင်ဆိုးပဲစဉ်းစားတက်မှလဲထားပါတော့ဒါဆိုရင်ဝင်ကောင်တွေကိုမြို့ဖြုတ်ပြီးတော့ဒီတော်ထဲမှာတက်ပြက်ခံရတဲ့ကိစ္စမင်းကလေးနဲ့ပတ်သက်နေတယ်မလားဒါတော့အမေလိုကြပါ။ဘာရဲ့အမေလိုကြတယ်လား။မင်းကလေးအမေကဘာလို့ဝင်ကောင်တွေကိုမျိုးပြုံးလူမတက်တက်ဖြတ်ကျင်တာလဲ။ဒါတော့အမေကိုပဲမေးပါ။ငါအမေသမီးဆိုတော့အမေခိုင်းတာပဲလုပ်ပေးရတယ်။ဝင်ကောင်တွေကိုကလက်စာချေရမယ်လို့ပဲပြောဖူးတယ်။ရသေးသူမကိုအံ့ဩစွာနဲ့ကြည့်မိတယ်။ဟုတ်ပြီလေ။မင်းကလေးကဘယ်မှနေလဲရသေးမမေဘူးမေးရင်လည်းပြောမှမဟုတ်ဘူးငါရသေးဆိုတော့လူကိစ္စတွေနဲ့လည်းမပတ်သက်ရှင်ဘူးမပတ်သက်သင့်ဘူးတခုပဲရသေးပြောချင်တယ်ကံကံရဲ့အကျိုးဆိုတာရှိတယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မင်းမငယ်မှာသူမကိုကြောပေးပြီး၆လံထွက်သွားတော့ရသေးရဲ့ကြောပြင်းကိုကြည့်ပြီးတဖြည်းဖြည်းပီတိဖြတ်စွာပြုံးမိတယ်သူမအဲ့လိုပြုံးလိုက်ခြင်းကနာဝေဝေလိုအော်တန်ကိုအရန်သဘောကျတယ်။ဘာရဲ့ကြောက်လဲမသိဘူး။ဒီကျေးစီတန်ကိုသူမနှိမ့်ချိုက်တယ်။ဒီနောက်တလနီပါကြမှာရသေကြီးမီလောင်ကုန်ကျေးရွာကိုရောက်တော့မင်းကလေးနဲ့ပတ်သက်ပြီးစိတ်မကောင်းကြီးစွာဖြစ်ရတယ်။ဘာရဲ့တကြီးမုတ်ဆူကြီးအသက်ခံရတယ်ဟလား။ဟုတ်တယ်ရသေကြီးတနေညာသူ့အိမ်ဘုံတော်ခွေးတွေတင့်ရဲစွာတက်ကြိုက်တာမဖြစ်နိုင်တာမယုံမရှိနဲ့ရသိဒီတော်ခွေးတွေကအမတန်ဆိုးတယ်စဉ်းစားစရာတခုတော့ရှိတယ်ရသိဘာမြန်လဲတကြီးဒီတော်ခွေးတွေကိုတရရောက်ကထိ ंछ ုတ်ထားပုံပဲမိစကောင်မထင်ပါရဲ့ရသိကြီးကိုပြောရအောင်မယ်ဒီအရင်တော်ကြလောက်ကကျောက်တို့ရွာတုတ်တန့်ထဲမှာညဤတကောင်စပင်ဖားရမင်းကလေးနဲ့တော်ခွေးတွေကိုတွေးခဲ့တယ်ကြွားတော့မျိုးကမိတ်ဆွေမုတ်ဆူနှစ်ယောက်ကိုလှမ်းကြောင်းကြပြီးတော်ခွေးတွေနဲ့ပေါင်းပြီးတောင်းချမ်းနေတဲ့မိမကိုတော်နှင်းချပြီးတော့နှိမ်နှင်းဖို့စီစဉ်ထားတယ်ချစ်သိကြီးအနှဲငယ်တော့သူမတို့ဆိုးရိမ်မိတယ်ဘာလို့လဲဆိုတော့သူမနာနာဘာဝလည်းမဟုတ်ဘူးကိုပြဝိဆာလည်းမဟုတ်ဘူးလူသားစင်စစ်တယောက်ပဲဒါဆိုရင်တကြီးနဲ့ဖွဲ့မင်းကလေးတနေ့မဟုတ်တနေ့တော့ထိတ်တိုက်တွေ့မယ်ထိုနေ့မှပဲရသေးကြီးတယောက်ထိုရွာမှအပြန်လန်းခရီးတစ်လျှောက်သူမကြောင့်တွေ့တော့လာတယ်ကံကောင်းစွာရသေးကြီးတယောက်ထိုနေ့ကအပြန်ခရီးတော်လန်းပေါ်မှာသူမနဲ့မမျှော်လင့်ပဲစုံတယ်တတိုက်ဆန်းဆိုင်မျက်နှာချင်းဆိုင်ကိုစုံတာဘာရသေးဘယ်အပြန်လာလဲနောင်ဝေဝေရဲလို့မြည်အောင်ကျေးစီကိုထုပြပါအောင်သူမကိုမေးစရာတွေပြောစရာတွေသူ့ရင်ထဲမှာရှိနေလို့လက်တလုံးမှာသူမအကြိုက်လိုက်ပြီးတော့ပြုတ်လုပေးရတယ်။ချစ်သိကြီးလည်းသူ့လလန်းချင်းမှာရွရွလေးခေါင်းငုပ်ပြီးတော့ရှင်းနေတော့သူမကိုကြည့်ပြီးနှစ်ချက်ကတာကိုရွတ်ဖက်ပြီးတော့ကျေးစီကိုထုပြတယ်။ချစ်သိကြီးရဲ့ကျေးစီတန်လေးကအယံကိုမှနှဝင်ချို့တာပဲ။မင်းကလေးမင်းဒီကျေးစီတန်လေးကိုအမြဲတမ်းကြားကျင်လားကြားချင်းတာပေါ့ငါစိတ်ကိုကြည်နူးစစ်တာအမှန်ပဲတာယာနာပြောဖွဲ့ရအတန်ကိုမကြားလို့တဲ့သူရှိပါမလားရသေးကြီးရဲ့စကားဆုံးတော့ကျွန်တော်တို့တွေစိတ်ဝင်စားမိတယ်သူ့အမေဆိုတဲ့လူကိုတွေ့ရှိမြင်ချင်တယ်ရသေးကြီးကပြောတော့မင်းကလေးကရသေးကြီးရဲ့ချောင်းတင်ကောင်လာသေးလားကျေးစီတန်ကိုလာနာထောင်သေးလားတစ်ခေါက်နှစ်ခေါက်လောက်တော့လာတယ်
Shet de pyo de phaya shin ye tya de ko le sai win sa bong be. Chit de ji ma mingkhle atwa so yai ni bong be. Da cha mu mna phyan so yin chano do ko mingkhle shi law me nya ko nyun pya ba. Tu o dukkha pe bo ma houk bu. Tu ya twa de tan ya de ko so yai pu ban lo ba. Kaung bi le ko pai do ta khu do kri pe se chin ne. Ba myan le chit de yi.သူလေးမအပြစ်မရှိတော့ဘူးလို့ရသေးတဲ့နဲ့မှားယွင်းပြီးတော့မဆုံးဖြတ်သင့်ဘူးကလေးမလေးနဲ့ရသေးတွေ့ဘူးကြုံဘူးစကားပြောဖို့တဲ့သူမရဲ့တွင်စိတ်ကိုရသေးသိတယ်ကောင်းကောင်းသိတယ်သူ့အမေခိုင်းလို့လုံနေရှာတာသူလဲသူခိုင်းနေတဲ့တော်ခွေးတွေနဲ့ဘာထူးမှလဲကျွန်တော်တို့ကြိပေးပါတယ်ကောင်းပြီလေကိုပိုက်တို့အချေမနဲ့စစောထရသေးလက်ညှို့လိုက်မယ်မုံလင်းတော်သူတို့တွေခྱི་ထွက်လာတယ်။ရသေးညွန်ပြချက်အရဆိုရင်ဖြင့်ဒီချက်ခတ်ဝါတော်လေးကနေတံပတ်ရွံ့ရွံ့လောက်မှာဆန်းချောင်းလေးတွေ့မယ်။အဲ့ဒီဆန်းချောင်းလေးတိုင်းဆန်တက်လေးရင်တော့တောင်ဆွဲလေးရဲ့ထိပ်မှာဝါတဲလေးကိုတွေ့ရမယ်။အဲ့ဒီမှာရှိနိုင်လောက်တယ်လို့ပြောတယ်။ရသေးကြီးပြောခဲ့သလိုဆိုရင်ဖြင့်ဆန်းချောင်းလေးတိုင်းရေထဲကစမတ်တက်ပဲဆန်းချောင်းလေးနှစ်ပေခြုံရွယ်တွေကြားကနေပြီးချောင်းမြောင်းသွားတင်တယ်။ဒီလိုနဲ့ခြုံရွယ်တွေကိုဖယ်ချပြီးတိုးကဝေးကရှောက်ခဲရမှာတဲအိတ်လေးကိုလှမ်းတွေ့တယ်။ကျွန်တော်တို့လိုက်လာမှဒီလိုခြောင်ထွက်သွားလိမ့်ပြီ။တဲအိတ်လေးကိုစူးစိုက်ကြည့်တယ်။ကျွန်တော်ရဲ့ကိုလင်းရဲ့ဦးစမဏီရဲ့လိမ့်လာကြည့်တယ်။တတိဝူဒီယာနဲ့တွားခဲ့ပြီမဲ့တော်ခွေရဲ့အသံဆူဆူလေးပေါ်လာလို့ကျွန်တော်တို့ခြုံပုံးနောက်ကွက်ကိုလှမ်းကြည့်တယ်။ချုံပုံနောက်ွယ်မှာရုပ်ချင်းကျွန်တော်တို့ထံကိုတက်ခိုက်ဖို့ခုံလွှားထွက်လာတဲ့တော်ခွေကိုလျှက်တပြက်တွေ့ရလို့ကြပြကတိလက်ထဲကတနတ်နဲ့လှမ်းပစ်တယ်။ချိန်သားကြိုက်ပဲတော်ခွေကောင်ကျွန်တော်တို့ထံကိုရောက်မလာပဲလန်ခုလက်မြေပေါ်မှာပုတ်ကနံပြုတ်ကြတယ်။ချုံရွယ်တွေနောက်ွယ်ရာတော်ခွေတွေထွက်လာပြန်ပြီ။မထူးမှန်ဖီပြေးလာတဲ့များတော်ခွေတွေကိုတလက်ဆက်ပစ်ခတ်တယ်။ကျွန်တော်တို့ပြစ်ခတ်နေတော့ကြမှာဆူချတဲ့လက်ခောက်မှုတ်တန်ကြောင့်အတန်လာရောက်ကြီးမိတယ်။တဲအိတ်လေးရှင်မှာမိမပြူတယောက်ကျွန်တော်နဲ့တော်ခွေးတွေရဲ့တိုက်ပွဲကိုဆူဆိုက်ကြည့်နေ။အဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့မိန်ကလေးအန်ကိုကြိတ်ပြီးအိမ်ထဲကိုပြေးဝင်သွားတယ်။ကျွန်တော်တို့လည်းတဲအိတ်ရှင်မှာပြေးကတ်တယ်။လလွတ်ဆက်ပဲအိမ်ထဲကိုအရှမ်းမဝင်ရဲဘူး။အမေသူတို့ตาจีนกองตะไล่ปีตะมี้ก็เลยตรุตะจ่าတော့มั้ยแมงคลีมางูอยู่ပြောဆိုတယ်ตะนกุสีเนี่ยตู้ฉิ่งတွေထားတယ်ကျွန်တော်တို့จูตั่วထားတယ်လို့အမေနဲ့တမီးပွေဖက်ငူอยู่ပြောဆိုနေခြင်းမဟုတ်ဘူးမိမသား2ယောက်သာရှိမယ်လို့ตั่วထားတာအံ့ဩစွာတယောက်แท้ပဲတယောက်อ่ะဘယ်ယောက်သွားပြီလဲဘယ်လိုလဲသူမရှူသွားပြီလားစစောကပြောဆိုငိုယူနေတာအခုတော့ဆူဆူဝါးဝါးကြည့်ပြီးတော့ရှင်မောနေပါလားဟဲ့ကောင်နင်မီးလောင်ကုန်ရွာတကြီးဟလားဟုတ်တယ်ပြောပြီးတော့ဥစမဏီတနတ်နဲ့ထိုးချိန်နေဖတ်ထီမလုံနဲ့လေလှုပ်ဆန်းပါစေလူသားချင်းကိုချင်းစာစိမ်မရှိတဲ့သူတွေငါလေငါတောက်တက်သွားတဲ့တလေးဆောင်ကောင်ဘက်ကပတ်လိုက်တဲ့လူတွေဘာအုံကြလို့လဲဘလို့လဲဒီမင်းကလေးမှတခုခုခန်းစားချက်ရှိနေနိုင်တယ်ဖတ်တီဒီမင်းကလေးရဲ့အပြောဆိုဟန်ပါမှုရှားထူးဆန်းနေစိတ်ရှိရှိထားပြီးတော့မေးကြည့်မယ်နေပါဦးမင်းဘသူလဲမင်းငေါ့တိလားမသိပဲနေမလားမီးလောင်ကုံကျေးရွာတကြီးစိန်ထွားမလားမဟုတ်ဘူးမင်းပြောတဲ့တကြီးစိန်ထွားတေတာကြားပြီလိမ့်မနေနဲ့နင်ဟာမီးလောင်ကုံတကြီးငါတက်ဖို့နင်ပဲကြံတော့တယ်နင်းကိုတက်ပြီးရင်ငါတေလိုကတေစီတော့မမှုဘူးငါတာငါလင့်အတွက်နင်းကိုငါတက်ရမှကျင်နဲ့မယ်နင်းဆွေစင်မျိုးဆက်တွေလည်းငါတက်ပြီးပြီနင်းညာလက်ယုံကြည်နှစ်တန်ကိုလည်းတက်ပြီးပြီငါတမီးကငါစကားနားထောင်တယ်တိလားနေပါအောင်မ
Mình gặp bà tù lê, xe ông bèo dân. Ngà bà tù lê hát là, nè mà tì xe ông xa mù nè bà nè xinh thoa yè. Ngà mù kê lê, ngà yào chà gà hê lê. Mì lòng gòng xóa thay mà ê ê chân chân, tàu yà lúc xà rè tù rùi lê. Mù kê hát là, hê lê mê mà tù kè bè mù kê là. Mà bà xin nảy bù. Ú xa mù nì, thô miô tù mì gùi xúc tì yè. Tụ lạ thẻ gà tăng nạ trẻ nạ sắc khả năng thu xa lạy đơ. Mình khá lê đeo yào cú xa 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 đi lô lâu mẹ lô mật thêm bú, bà lô mà ta xí chạy mẹ xa bú. Ú xa mẹ nì, bà lô lâu lạy đà lê. Xa lê đô, đi kê xa nào mà xin bia mẹ, à gú lô mẹ lâu xin bè lâu yà đà, mù kê yà tâm mì lê đọa bè. Ú xa mẹ nì, tù mạo bê xì bì rô, tè chăm phiên bò gô tà yà chá bì rê. Đoàn trả rõ tù mà tự đi ra là rè. Tù nó rõ ả lông gù nhô nghe tòm nhận nà lì nè chì nè. Tù mà sơ sơ gà lô bông xa mưu mà hậu phù. Ngao nền rõ tà trả rõ mù là. Ở khu mà tù nó rõ tự đi thả mì rè. Tù mà yè chì tà lô mà đàn yà yên nè. Ả mô, ngà Ả mô gò. Mì Ả mô mà xì bù lì. Ngà Ả mô xì rè. Ả mô à ngào khánh đà rè ngà Ả lông lô bì rè. Ngā mō ā ngā nā mā bē shī tē bē mā mā tawā bū. Tē pīn gō bē trā tawā lū jano rū lē tū mā nāw lai kē rē. Tē gāo yēn bē shī mē bō mō mō lī nā mā tū mā sā jau thai mī. Ā mō sē mā gāo nē rō nō lā lā tē rē bē wīn jā mē. Mē yā tō mē gwen chāo jano rū shū tī yē chāng tawā rē. Kali mā. Mình ảm mô đe đe gô bèo nguyên tòa bì, là lạ tòa mè. Tù mà gô chọc mò bì rô khó lạ rè. Tù mà ít bèo tòa rô tân hà xe yà khá liên nghe lì lù bè. Đe gong xin gà mì bông gô mật tiên gà lù đù phò rè. Lù tì ả lăng tà lăng bà lạ, ả yô bình xuê nì bì. Mình khá liê yè ảm mô sô tù yè yô dù phim mè, bà cháu miàng tì xông gà rà lè. Đò nây thè mà tà mì nè yào. Khoe ưu chì nè nì kè yà mà ảm mì phít tù à tì xông kè rè. Tà mì yà rò tò nè chì thè mà tì ọc thè sà lè nì thành kè rè. Tù mì gù tà xoay lè tàn tà kè yà mà tù à ảm mì phít lạy tà mì phít lạy nè tò chì thè mà bè sà lè nì thành kè rà phì mè. Ú xà mì nì yà. Hò bì, châu tì bì, xè yè lè bì. Hò ảy yô xù gà nò mù kè phì mè. Tì khà lì mà tù tà mì mà lò ế gà mè. Bia bong party, edi sa lango. Di lo siya li ye. Chau du a jen yo lu ji u seng thua la ta ma. No mu ge ru mi ta su a. Mi lang gong shua sa ma. Taong ya lo kain sa cha de. Tani ro. Ho wun jang to kawa shau la bi. Tu ta ni yao ne tu yao cha gu tap shan lai de. Mu ge ne tu ta mi di kao ma li. Shua re la ni lu chan ge da. Ta ji seng thua le amatran to ba de. Chắc chắn xóa khá mốc sổ chí nợ tông khó bí. Ê đi lũ tắc gọn huyền gọn gù chá chân tập bí khẻ đê. Tắc khu đôi xì đê. Ê đi huyền gọn chí mà ta bạo lì tắc gọn xì đê. Mốc sổ chí nè tà chí à ta bạo lì gù tà nà bí mà tập bè lúc bí lạy đê. Ê đi mà mù kê à tà chí bò mà chê mà nếp chá đo đà bê. Tù yè lù mà mè khá lì nè yào gù rô huyền gọn chí à mà nhà mà tà tà lạy bí huyền gọn chí à ta bạo lì gù chá rô. Mà tập bè lúc bì lạy đó, tu xây thề mà lâu quá mà chân nập bù. Đà chàng mù mù kê à, lê nê dùa tâm mì lê gô khó bì, chua rê gà thoát tòa ra, bà tu mà mà tì lạy bù. Thì ta mì à rơ mù kê rô bè phì mà bò. Chân nò phá thị chì bìo rê sạc nè, xa tê chì bìo rê tu mà chàng gô sạc sạc đuôi lạy mì tờ, hậu tè. Tu mà mà chân nà lù, ú xanh thoa nè bắt tờ sân nguyên nì rè, mì lòng gồng xoá ta xuy miêu rưu gù tập hiện nì chân mè. Đà chá tì xong yà rè, nà ú tông ú gà rò, tù mà ú xó gà mò gà lúc là chà lúc bè. Tù mà mê gà nà ế bèo tòa rè, ế đi chè mà, ấm mô yà xà gà rưu gù chà yào mì tờ, ấm mô à mì xì rò bù bè, ấm mô khăn khè rà rưu gù tù mà á lô nì bà lúc bì kè bì bì, ấm mô chân nà lọc bà bì. Tù mà yè chì tà lông tà tàn yà mà nà chìng kè khè lạp yà nè. Tàn yà nà tà yà chào chông mè nì đè tù mà u chì bì rò.
ထုပ်ပုတ်ကွာလေတအေးအေးလေးနဲ့မင်းကလေးမင်းဒီလောက်လေးနာကျင်ခံစားရမှုလေးနဲ့တင်ဝှက်ကြွေကြည့်ပြီးလေမင်းကလေးအရန်ကန်ကောင်းတဲ့မှတ်မင်းကလေးမကောင်းတာလောက်ခဲ့တာရှိလို့မကောင်းတာခံစားနေရပြီဒါတော့မှမင်းကလေးရဲ့အကောင်းဆိုးနားလဲတာမဟုတ်ဘူးအမေခိုင်းလို့အမေစကားနားထောင်ပြီးအမေကျေစုဆက်သူမှုဒီလောက်ပဲတံပြန်ခံစားရတာကဲပါလေရသေးမင်းကလေးကိုအပြစ်မဖို့ကျင်ဘူးမင်းကလေးကြားချင်တဲ့တန်ကိုဂယုတဆိုင်နားထောင်ပါသူမကြားချင်တော့တန်ကြားရတော့မယ်ဒါကြောင့်မို့နားစွင့်တာတယ်ကဲမင်းကလေးမျက်လုံးစုံကိုမှိတ်ပြီးမင်းကြားချင်တဲ့တန်ကိုနားစွင့်ပြီးတော့ရသေးဤဓမ္မပါလာသူမနားမလဲနိုင်တဲ့ဖရာချင်းရဲ့ဆုံးမစတစ်ခုကိုရွတ်ဖတ်တယ်တာဒူးတာဒူးလို့ပြောခိုင်းတယ်ကျေးစီတန်လေးကြောင့်လူမင်းစွာဝမ်းမြောက်ဝမ်းသာဖြစ်ပြီးမျက်လုံးစုံဖွင့်လိုက်တယ်ထိုလူကြီးမရှိတော့ပါလားဘယ်ရောက်သွားလဲသူမကပလတ်နေထားလူစိမ်းသုံးယောက်ကတော့သူမကိုစနာတနာတဲ့ကြည့်တွေနဲ့ကြည့်နေကြတယ်သူမတွေ့ကြုံခဲ့ဘူးတဲ့တခုတ်သမားလူရန်ကားတွေရဲ့မျက်နှာမျိုးမဟုတ်ဘူးမင်းတို့ပြီလားမင်းရဲ့တနတ်တန်ရာကိုစေကြောတန်းစင်စေဝါထွက်ပြီးပြီးဒီတန်ရာတော့ဘာမှပူစရာမလိုတော့ဘူးမင်းတခုခုထဆာလိုက်တော့ထို့သူတို့ရဲ့စကားသံသူမတော့ခွန်အားပဲသူမရဲ့နှလုံးသားကိုရှင်ဖို့လိုက်ခတ်သွားစေတယ်အမိုးကိုမတွေ့ပေမဲ့သူမအမိုးတော့တန်တားခေါ်လိုက်မိတယ်အိတ်ရေဝအောင်အိတ်လိုက်ရလို့တရင်ကအိတ်ပြော့နေခြင်းစိတ်ငြိမ်သွားတယ်သူမအိယာနှုတ်ထလာချိန်မှာစိတ်တွေကကြည်လင်လန်းဆန်းနေပြီ။နောက်တနေ့မနက်ကျွန်တော်တို့မင်းကလေးကိုမီလောင်ကုန်ကျေးရွာကိုခေါ်လာပြီးနောက်နေ့မှာတော့ရန်ကုန်မြို့ကြီးကိုဆက်လက်ခေါ်လာတယ်။ကျွန်တော်ရဲ့ကိုလင်းရဲ့အသီးမိတ်ဆွေဆက်ယောဂထူကူဆရာဝန်ကြီးကိုအနက်နဲ့ဆရာဝန်ကြီးရဲ့နှစ်ရှည်လာမြာဂယုတဆိုင်ကုသပေးမှုကြောင့်စမ်းမရီကောင်းလာတယ်။ဒီမှာဆရာဝန်ကြီးကသူတို့လက်မယားမှာအသက်ရွယ်အိုမင်းလာခြင်းတာသမီမထွန်းကားခဲ့ခြင်းတွေကြောင့်သူမပေါ်မှာတန်ရောစင်ကလည်းတွေ့နေလို့မီလောင်ကုန်ကျေးရွာတကြီးဦးစမဏီအပါဝင်ကျွန်တော်တို့နဲ့တိုင်ပင်ပြီးတော့မိန်းကလေးကိုအပီးတိုင်မွေးစားခဲ့လေတော့တယ်ဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။မီလောင်ကုန်ရွာသူစုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။